这六段子，给刘将军，阿扎阿姆的尼瓦对来妈妈的呀做阿扎门的阿扎门的阿姆的尼瓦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 阿弥陀佛，阿弥陀佛，观老阿弥陀佛，的解脱。观老阿弥陀佛，悉的解脱。观老阿弥陀佛，悉的解脱。阿弥陀佛，阿弥陀佛。那个来，妈，给了阿弥陀佛。ကိုကြီးဘာတတ်တိရှိတော်ဟေဘာတတ်ဓမ္မတတ်တိရှိဒါကြောင့်တပိစီတဏ္ဍမာနကတ္တလိန်ကြီးနဘုံကတ္တပါလေနဘုံဒရီရံဝဘုကတ္တံသတ္တာဘောဘာဝဟောလိုက်ဘွန်တိဝေကဟောဟောလိုက်ကတ္တံမြဘာလေနဘုံလေဒီတာရေးကြည့်တယ်နော်ပေါ့တွေ့လိုက်ရတယ်ဒါကြောင့်အဘိသိင်အဘိဓိဋ္ဌာကလည်းနဘုံလေကဲလို့ဟေအဘိဓိဋ္ဌာရဲ့တဲ့တိအဘိဓိဋ္ဌံဘိဓိဋ္ဌံပေါ့ဆိုအဘိဓိဋ္ဌံရဲ့တဲ့တိအဘိဓိဋ္ဌံကတ္တံရှင်းမလားဟေမှန်ပါဒုလောအတ္တလည်းကိုကိုကလည်းဘာသာရိယကလားဟေမရပါဘူးဗျာရှိတော့ဘာသာဘာသာကောင်းပါဗျာကြားလိုက်ဟေမှန်ဒါကြောင့်ဘောဂိတမတွဲမယ်ကြားလိုက်ပါပါဆိုဟေ့အဘိဓိဋ္ဌံကတယတာတိအဘိဓိဋ္ဌံသောရာလာဟေ့တမပရတိကမဟုတ်လားဟေ့ဟုတ်ပါရဲ့ဟေ့တွေ့လားဟေ့တမအဘိဓိဋ္ဌသုံးလုံးအပ်လေတမဟုတ်လားဟေ့တမဒီကံဟောဒါပေမဲ့ကံဟောယုံနဲ့မရဘူးအညာဘုံနဲ့ကတကတ်ဒီဆက်ရအောင်မှာဟုတ်ကလားဟေ့တမပြပါလားဒီလိုနော်စီတာမာတော့လွတ်လာရေတမားစီတော့မာတော့ရေနာလွတ်လာရေတမားဗျာနော်စီတော့မာတော့ရေနာကြည့်ပါလားနော်အောင်အပ်မို့လားဗျာတမားအဲ့ဒီတမတ်ပုတ်စီကံမဟုတ်လားမဟုတ်ပါဘူးဗျာကဲအင်ညာဘုံနဲ့ကတ္တကတ္တိမရဘူးလားရပါတယ်ဗျာအေးရန်ကအောင်တက်တာမို့လားတမားဗျာအေးအဲ့ဒါပဲအောက်တာကတ္တမှာကတ္တအစ်လေမှန်ပါဗျာရှင်းမလားဟိမှန်ပါဗျာစီတော့ရကတ္တရှာပါဘုသူတို့ဟိရေနာရေနာနဲ့ကတ္တကတ္တိမရဘူးလားမှန်ပါဗျာအဲ့လိုရမှာဘာသမတ်တွေ့ရတတိယဘောဘိသမတ်တွေ့အခုကြည်သားဟိသုံးလောင်းအပ်ဆိုတော့ကဲအညာဘုကဘုသူတို့ဟိအာသာဒီမင်းဟလာရတာကဲမင်းကဘာတတ်တရှိတော့ဟိသုံးလောင်းကတ္တမင်းကဘာတတ်တရှိတော့ဟိသုံးလောင်းကတ္တကတ္တတိမေကြီးသုံးလောင်းတန်းမဖေကြီးတယ်တော့မမေကြီးတယ်တော့လောင်းတတ်တော့သူကသူလောင်းတာတော့
เอ้บ่ได้ติบิดาเดะตู้มาบ่เนี่ยแม่อาว่านินราจองเนี่ยไม่กองดาดาบ่อ้าเมยฮะโอเคล่ะเอ้ดาจองไม่ใส่มุอุเซนโนออมเมดีเมกังกังฮ้อเสียกังฮ้อจิหมอล่ะมาเอ้ยีนาลูโซมาซุลูกูว่าชินนี่ดาหมอล่ะเอ้ยมาครับหึเอ้ตะมะพุทธเตยกังฮ้อดากังฮ้อเนี่ยไม่อยากวิญญาณพุทธเนี่ยกันดากันติสัตใช่มั้ยล่ะเอ้ยมาเอ้ตรอจีซานเนี่ยอภิไตโดกูจิเนาะติสาดากะต้วนลองหรอล่ะเอ้ยมาครับดาปิสิกะอ่ะเอตรอเนเช่จิอ่ะเมต้วนลองดัดดากะปุรุลูกได้นี่มาครับเอ้ยใต้ตุบิดาเนี่ยอภิไตต้วนมาเลยมาเอ้ยตบบ่ป่ะล่ะเอ้ยมาครับชินเนาะมาเอ้ยไปดิโนต้วนน่ะกูอ่ะกูก็รอบารอกูก็กินน่ะมาต้วนลองอ่ะซะล่ะขันธากูจะต้วนลองขันอ่ะล่ะดิครับๆหุบได้มั้ยล่ะเอ้ยไอ้ใต้ใต้ตุบีดาเนี่ยต้วนลองแต่ดาเอ้ยขันธากูจิอ่ะต้วนลองขันอ่ะเออแม้นอ่ะจ้ะรอต้วนลองยาขอยายาขอได้จ้ะล่ะครับเอ้ยถ้าจังบาไปหลุดดาเหรอเฮ้ยสัตติเอ้ยเนาะสรุปดิสัตติหมดกว่าเนาะครับครับตบบ่ป่ะล่ะเฮ้ยครับครับไอ้หลูပြောว่าได้ได้ยาอยู่ป่ะก็ซวยพี่ไตดาอะเมเนตะกะนะยะตาติอะเมเนตะกะตวาราสาไอ้หลูลงออกมาเนาะครับหลูมีอย่างลงออกได้ปรมเณนบาโมเสนาอิติปาโมเสนาลิตะจินวันหมี่ยวจินเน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 ဟုတ်ပြီตมนาอาลุลุคွဲปิติปาปาโมสาโกဟုတ်ပြီวิริยะบาถั่วลิตะจินลิตะจินปาโมสากาวันหมี่ยวจินเอดูล่ะเฮ้มาดูบ่าวครับมาดูတော့ตวงโรตมะตวงตมะด้วยโยโรตมะเกษิบุเลยไอ้นี่เลยนอบุเลยนบุเลยสู้ปิติสาปาโมสิสาปิติปาโมสันเตนะปิติปาโมสิณาอ๋อป้ายไว้เนาะดูเบ็ดสาตัวก็တော့เอ้ลุกอยู่อ่ะหือกระโดดตัวဟုတ်တော်ဖြစ်တမနာကတော်ပြည့်စုံသည်တမနာကတော်ပြည့်စုံသည်ဟုတ်တော်ဖြစ်၍ဟုတ်တော်ဖြစ်၍ပုစိမေးပြီပုစိမေးပြီကဲကဲဘယ်တော်ပုစိမေးတယ်နိဗ္ဗာန်ရှင်ဘုရားတို့နိဗ္ဗာန်ရှင်ဘုရားတို့ဘုရားကြည့်တယ်မယံတတိတော်တို့သည်မယံတတိတော်တို့သည်အာတုံဓာတ်တော်ကိုအာတုံဓာတ်တော်ကိုကဲဘယ်ကုန်အန့်တနီပြုရပါကုန်အန့်တနီပြုရပါကုန်အန့်တနီပြုရပါကုန်အန့်တနီဟုတ်ကဲ့လားရေတမပြုရပါအဲဆိုဣတိဣတို့ဣတိဣတော်ပေါ့ရှိမဲကြီးဟုတ်ပြီဟိုဘယ်တော့မယ်မဟာရာဇမြတ်တော်မင်းကြီးမဟာရာဇမြတ်တော်မင်းကြီးအေးကုသိယကုသိဟတ္တိဘုံဗာမိေဝတာဝမဟာရာဇတပေဟိကြည့်ပြီးတော့ထဲ့တွန်းတင်းသည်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 သာဝရှိဥစွာသာဝရှိဥစွာအတ္တိကုံပန်းမိရေဝါအတ္တိကုံပန်းမိရေဝါစိဥကင်း၌ပင်လည်းယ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 လို့ဟိအတ္တိဘုကုံပါဘုဟုတ်ပြီဟတ္တိရှိဘာဟာတိရပါလေစေကုံဘကဥကင်းဥကင်းဥကင်းဘာဤဥကင်းစေဥကင်းစင်မလားရေတာရာဒီအဲတဘာငဲတာဘာငဲဒီတံဘာငဲသွားတယ်လို့ပြောရတယ်ကြားလားရေတာလို့လို့ကအရှိဘုတ်လေပေါ်လေဟာတိတယ်နော်တာဂျန်ဒီနဲ့တူတယ်ကဲနောက်ဘုတ်လေပေါ်လေကုံဘောဟတ္တိတိရောပိန္ဒာတဲ့ကြားလိုက်ပါဗျာကုံဘောဟတ္တိတိရောပိန္ဒာနော်မကလာကြီးပါပါဗျာဟတ္တိတိရောပိန္ဒာစ
ဆင်းရဲကောင်းတာအခုနှစ်ခုရှိတယ်ရလားကြီးမှန်ပါဗျာအဲ့ဒါလေးကိုကုံဘာဥကင်းလို့ခေါ်တာတဲ့ရလားကြီးမှန်ပါကုံဘောဟတ္တိတိရောပိန်တာမကလာကြီးမှန်ကုံဘောဗာလိနောဟေဟောလေဆိုဟတ္တိနောကုံဘောဟတ္တိကုံဘောသတ္တမေဟတ္တိကုံဘံမိရှင်းမလားကြီးတပိဌာလောတပိဌာလောတပိဌာဥလောတပိဌာဥလောဣတိဤသို့ဣတိဤသို့အာဟုအာဟုပြောဆိုကြကုန်မည်အာဟုပြောဆိုကြကုန်မည်သာသာမင်းသည်သာသာမင်းသည်သာတုစင်ကောတကံသာတုစင်ကောတကံဆိုပြဓာတ်တော်ကိုထည့်ရာပြည့်သောပန်းတော်ကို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 လို့ဟေသာဓုဘောစေကောတနာဘောဆိုပါမနဲ့ဆိုပါသာဓုယာစေကောတကံမေစီတဲ့သာဓုယာသပတိပကံစေကောတကံသာဓုစေကောတကံဒံဒံကာသာဓုစေကောတကံအေးခရစ်တဝါခရစ်တဝါယူ၍ယူ၍ခရစ်တဝါယူ၍ခရစ်တဝါယူ၍ဟတိကုံမေဟတိကုံမေညုကထဲကြောင်ဟုတ်လားယေထဲဦးမလားယေနုဆိုမူတိုင်းကျအဓိပ္ပာယ်ပေါင်းထက်နုဆိုဟေးဆိုပြအာဓုအာဓုပြောဆိုကြကုန်မီကဲဆိုဒီရာဇာမင်းဒီရာဇာမင်းဒီဒီလိုက်ခဲ့လိုက်ခဲ့ဝါဓာတုစင်ကောတကံပါတယ်နော်မှန်ပါဗျာဆိုဓာတုစင်ကောတကံဓာတုစင်ကောတကံဓာတော်ကိုထည့်ရာပြည့်သောပန်းတော်ကိုဓာတော်ကိုထည့်ရာပြည့်သောပန်းတော်ကိုနုပြီနုရှေ့ရလိုက်ခဲ့အတ္တနောမတ္တကအတ္တနောမတ္တကတော်လို့ဟုတ်လားယေမှန်ပါလိုက်ခဲ့ရှင်းပါလို့လားအတ္တနောမတ္တကတော်ပဲလိုက်ခဲ့ဆိုအတ္တနောမိမိဤအတ္တနောမိမိအတ္တနောမိမိဤအတ္တနောမိမိဒါသလန်းရမှာယေဟုတ်လားယေဆိုမတ္တကတော်မတ္တကတော်ယေနောဥထိတ်မှာဥထိတ်မှာမတ္တကတော်ဥထိတ်မှာမတ္တကတော်ဥထိတ်မှာရေတဝါယူ၍ရေတဝါယူ၍ဘာလို့ထည့်ယူရတာဘောလားကြီးမှန်ပါဗျာမှန်ကြလားကြီးမှန်ပါရပြီရပြီဆိုဗျာဟတ္တိကုံပေဟတ္တိကုံပေစေဥကေနာစေဥကေနာတပိတိထားပြီတပိတိထားပြီသူကနာဂောစင်သည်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 ရပြီနဂါဒီကမလုံးနဲ့ရလားဆိုပမှုဒီတော်ပမှုဒီတော်အပြာအဖြင့်ဝမ်းမြောက်သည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 ်ဘုဒ္ဓဝါဖြစ်၍ဘုဒ္ဓဝါဖြစ်၍ဘောရကတတာထလာရေမေရပြုတ်တော်ဖြစ်၍ဘောတော်ဖြစ်၍လို့ဟေလို့ဟေပါဘောဝါမူလာတာတာပြစီဘာတန်တွက်ဝါမြဘာမောင်းတွက်ဘူးဝဇာပုတ်ကြီးနာဂောနာဂောတွေ့လာရေမေရပြီနော်ဟုတ်ပြီပေါ့မဲဆိုရင်ကျတော့နာဂယောနီယောဟုတ်လားဟေနာဂကဘာလို့ဟေနာဂကအဆင်မဲกว่าကြလာရေနာဂအဆင်မဲกว่าယောနီယာတော့ဥပဲกว่าလားချရတယ်သူကြတယ်နာဂယုံတော့ဆင်ဥတို့ဒီချရတယ်ကြလားဟဲ့နောက်ကလားမနာဂယောနီယာငကားမျိုးပြောတာဟုတ်လားဟိမှန်ပါဗျာနာဂယောငကားဟိငကားမျိုးဆင်ရောဆင်မျိုးပေါ့ကြလားဟိဆင်မျိုးနိုင်တာမို့လေဒီအဲ့ဒါမျိုးလေးဒီဟောအခါလေးစရောကြီးဒီအားရထားလားနော်ဟင်းဘုသူရဘုသူရပြောတာပါဒါမျိုးလေးတွေအဲ့ဒါနော်ဇာလည်းယတိဖြတ်ကလည်းလိုတယ်သူတို့ကြောက်မလားကြီးတပါးပါဗျာနော်ဟင်းတို့
ဗမရာမဟုတ်လားဗျာဗမရာဗဒုံမဟုတ်လားဗျာဗမရာဆိုပြပရုံဟောတာမဟုတ်လားဗျာဗမရာဗဒုံတို့ဒီမဟုတ်လားအဲ့ဒါကိုမဖတ်မဖတ်တဲ့ဘုရားဗမရာပိတုံးတို့ဒီဟုတ်ကလားမင်းပိနေဟလားဟေးဟုတ်ကလားဗမရာပိတုံးတို့ဒီဘာမပုပ်ဘူးလေကြည့်တယ်တော့ကြားလားအေးဘလို့သရိုကြီးကအဲ့ဒါမို့ဒီမှတ်မရတာပါသာခုနဒီကဘလားတော့မှတ်စုထဲမှာဆိုတော့နှကန်ကက်ကမှတ်တာဟုတ်လားဓမ္မတွေပေါ့နော်နာကယောနီရောဆင်ဥတို့ဒီသွားရောလာလေဓမ္မတွေပေါ့နော်ဗမရာဗမရာဗဒုံကိုပေါ့ပြီကိုရှိရတွေ့ပြီးတော့ကြလာဗမရာပြီတုံးတို့ဒီလီပေါ့ဓမ္မတွေပေါ့နော်ဟုတ်ကလားကြီးနော်နောက်ပြီးတော့ကြွကြပါသေးရဲ့နော်တရားမင်းဒီရောလာကြီးနော်ကြီးစုစင်ချင်းလေးရလို့မလားကြီးမာကျေစုစင်ချင်းလေးရာဒါမျိုးတွေလေတမန်ရေနော်အဲ့ကြတော့မှမဖြတ်တတ်တဲ့ဘုကွာမဖတ်တတ်တော့တရားမင်းဒီကျေစုစင်ချင်းလေးရာပြင်းစင်လို့တော့တို့ချလာဟဲ့ကျေစုစင်ချင်းလေးရာတို့မဟုတ်လားဗျယောက်ျားဒီဆိုဒါမျိုးတွေလေအဲ့မဖတ်တတ်တော့သူကယတိကမပြတ်တတ်တော့တရားမင်းဒီကျေစုစင်ချင်းလေးဟောတို့ဓာရေအဲ့ကြတော့မှရာပြင်းစင်လို့တော့ယောက်ျားဒီဆိုတော့လာယတိပြတ်ကလည်းအရေးကြီးတယ်ဟုတ်လားนี่ราจองโหทางกระไรจองยติยะอะเลน้าเลยมาเกด้าบาดามาเกดูตัวอย่างอยู่อืมกะอะโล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 เมญีบาตัดติจิโรเฮวันยาวดาเรอ๋อเอเซญีเอเปอเซญีบาตัดติจิโรเฮยาเพียงวันยาวดาเรกะดูตัดติอะยาเพียงวันยาวตัดเดกะดูตัดติจิเดราจองตะบิซิกะดานะมาเตมุริโดอินโซไนปะปี้มาโซเลยะโซมุริโดโซမောရတိမုဒိတောဟေးဟုတ်လားဟေးဣဒာမောတတိပိစမောတတိဟောပဲဘာဝတာတို့နော်အောဒီပြီဆိုတာရတယ်ဟုတ်လားဟေးဆိုမောတတိဆိုမောရတိတိမုဒိတောဟောဟုတ်ဘူးလားရကဲဒီအဲ့ကြတော့ပအပြားဖြစ်မို့လားဒီပနဲ့ပြန်တွဲဟုတ်လားဟေးဘုရားမတူတပ်ပရိသမတ်ပြောဖို့ဗျာပပကာရဖွင့်ကြလားဟေးဆိုပကာရိနမုဒိတောပကာရိနမုဒိတောပကုရိတောဟုတ်တော်ဖြစ်၍ဟောတော်ဖြစ်၍ကုသနာတံကုသနာတံသို့ကြာဤအတန်ကဲ့သို့သောအတန်ကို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 နတိမြည်ပြီနတိမြည်ပြီတို့ဟေကုသနာနာရာမောဟောပြီကုသကသို့ကြာนาดะกะอะตังอะตังยออะตังมาบล่ะอะตังอะตังบาอิอะตังโซจาอิอะตังเอบาง่เรโหยตัมบังเกตัมบังเกเรပြောว่าเดจะล่ะยะมาดูตาตัวจี้อ่ะนูตูดานูดูรู้ซึนโนเอตี้ดากะอะตังซวยตัตตะหลอกตี้ดามะล่ะยะมาครับเอตัตตะหลอกตี้ดานูดังแมนาดะตราเลยบ่ฮู้โหดเฮ้อะตันฮ้อเอ้นาดะก็เลยอะตันฮ้อเด้ลูกอ่ําจ้ะจ้ะล่ะเอ้ครับๆรอนินาดอนินดอซะตัดดออะตัน16ตองสิล่ะจ้ะล่ะครับๆแม้มามะเน่ดารอระวะอะตันด้วยล่ะเอ้ครับๆนินาดอนินดอซะตัดดอเนกโหตานาดะด้วยล่ะดิมั้ยครับๆนาดะอ๋อเนี่ยอะตันอ่ําจ้ะดอเนาะมักล่ะเอ้ครับๆมักดาเจ้าပုံလေးနေနော်မမပါပုံလေးတော့ကဲလို့ဆိုနေဟုတ်တာဟုတ်တာဂျိုးကြိုက်အတန်နေရက်ကလာဟေးရက်သေးပါဘူးခင်ဗျာဂျိုးကြရဲ့အတန်နဲ့တူတဲ့အတန်ဒါရပြီနော်မမဥပမာဥပမာဥပမာနာဘုရားဗရာကာမန္တရသမတ်ပါဗျာကြားလားဟေးမမပါရပြီနော်မမပါကဲဆိုကောဇာနာနာရောဝိယာနာရောဟုတ်ကွန်ဇာတာနာရောကွန်ဇာနာရောဆိုကောဇာနာနာရောကောဇာနာရောရှင်းမလားဟေးသူအနန္တဝန်နောသူနာဝန်နောဘယ်လိုမလုပ်အောင်လားဟေးဒီတဘောတွေပါဗလားဟေးဘုရားတော်ဘုန်းကြီးတမန်ဒါအတူတူပဲဒါကာမန္တရသမတ်နော်မမပါကဲကွန်ဇာတာကွန်ဇာကွန်ဇာဂျိုးကြပုံလိန်နော်ဆိုကွန်ဇာတာနာတော့ကွန်ဇာတာနာတော့ကွန်ဇာနာတော့ဟုတ်အ
ဒုကြာရေအတန်ရမှာတော့ဘာ။ရပါပါဗျာ။ဒီအဲ့ဒီဒုကြာရေအတန်တူတဲ့အတန်ဟောအတန်တခုကြည်ရမှာနော်။မှန်ပါဗျာ။နာတာတရာတခုကြည်ရတယ်ကြားလား။မှန်ပါဗျာ။ဆေဆိုလိုက်ကွန်စနာတော့ဝိယနာတော့။ကွန်စနာတော့ဝိယနာတော့ကွန်စနာတော့တန်ကွန်စနာတာ။ဟေးမြင်လားဟေ။မှန်ပါဗျာ။ဒီဘူစရောပဲကြီးကတခါနဲ့လှုပ်ထတာနော်။မှန်ပါဗျာ။ကွန်စတာနာတော့ဝိယဆိုတော့ကွန်စတာနဲ့နာတော့ကိုဝက်ကြလှုပ်ထတာနော်။မှန်ပါဗျာ။ကွန်စနဲ့နာဒီလိုတော့ကွန်စနဲ့နာတာကိုအရင်ဆုံးအမှတ်တွဲတယ်ကြားလား။မှန်ပါဗျာ။ကွန်စတာနာတော့ကွန်စနာတော့ပြီးမှကွန်စနာတော့ဝိယနာတော့ကွန်စနာတော့ရှင်းမလားဟေ။ရှင်းပါဗျာ။ပြဆိုတော့ကွန်စတာကွန်စတာနာတော့ကွန်စနာတော့ကွန်စနာတော့ဝိယနာတော့ကွန်စနာတော့တန်ကွန်စနာတော့ဟေးထူတာကြပြီးပြောနော်။ကျလုံးနဲ့ပြန်ပါအကစားစားသာသာကဒေဝရဲ့နဗေသောကြောင့်ဟောတော်ဝါ၌စေကစား၍ပေါ်စေ၌ပေါ်စားရာဣဒရဏိဝိဝောသောသောသတိယဝါစကားတိဟောသောဟောတာကတာပေါ်စေကဒုက္ခတောဘောသောသတိယဝါစကားတိအမတိနာကဖြင့်ရဲ့နဗေသောကြောင့်အဘိသိတ္တကတောဝါဘိသိတ္တဟူသောဓမ္မကဘောဓိစေ၌ကရိုင်အဘိသိတ္တဟူသောဒီနုဒီရာသာဒီဟုတ်တော်မဆက်လက်ကဲတာမြူကြလားမှန်ပါဗျာဘုသူ့အတွက်လှုပ်ထတာတို့တမနာကတတမနာကတအတွက်လှုပ်ထတာကြလားကြီးမှန်ပါဗျာနုတမနာကတော့ပြည့်စုံတော့ရာသာမင်းဒီတွေ့လားဟေမှန်ပါဗျာဒါကြောင့်ဒီရာသာဒီအဲ့ဒီဟုတ်တော်ကိုသွားစမိနေဘုသူ့အတွက်ထဲထားတဲ့ဟာတို့တမနာကတဘောပေါတယ်နော်မှန်ပါဗျာတမကတာပူလို့စက်စရာမျိုးဟုတ်တော်ထဲတာဟိုကြလားမှန်ပါဗျာဒီလိုရာစာဒီဟုတ်တော်ကသူကစက်နဲ့ထောက်တယ်ဟုတ်လားကြီးမှန်ပါဗျာဟာပြီမှတ်တာတော့ပြီးတော့ပေါင်းစက်အကြကဲဆိုအဘိဓိတာကတော့ကဧဝသရာကဝါကနကသောရကနေပါပေါ်ဒီအဘိဓိတာကတော့ဘာတဲ့ဘာတဲ့ဘာတဲ့ဘာသရာတဲ့ဧဝသရာကဝါကနကသောရကနေပါပေါ်ဒီဘာသရာဣဝါလာဣဝါလာဣဝါပါဗျာဟာဣဝါလို့ကြားလို့မေးနေဆိုဣဝါသရာကဣဝါသရာကဝါဒနာသောဘကနိဗ္ဗာန်ပေါ်ဒီအဘိတ္တကတောကဥပရိစ္ဆာပေါ်ဒီဝိရသရာကဥပရိစ္ဆာသောဒကနိဗ္ဗာန်ပေါ်ဒီပရမေနာကသောဝေနဘိသောကြောင့်ပိဋိပါမုစေနာနာကြောင့်ရာရိကရဏဝိသေကနာပိဋိပါမုစေနာကကြောင့်ရာရိကရဏဝိသေကယံဣတိပါမုစေနာကနိဝေနဘိသောကြောင့်ဓမ္မနာဟုတ်တော်၌ဟုတ်တော်၌ကတောဟုတ်တော်ကကတိဟုတ်တော်ကယေယေနဘေသောကြောင့်ပေါ်စေနာကရိယာဝိသေသနာပေါ်စေကကရိယာဝိသေသယံသာတော်ကကိုယေနဘေသောကြောင့်ကရောမ၌ကရတာဩပိစေမာဝိမောစွာသောအာဇကရိယာဝဇကတိမဟောသောအောက်တကံကရောမကဒုကံကိုမဟောသောအာဇကရိယာဝဇကတိအာဒိသရာကသာဇေဝရောဘောတိတဏိဗာဒိသရာကအရှင်ဘုရားယေနဘိသောကြောင့်ကရောမ၌ဘိဒကရိယာဝိသေသနာကရောမကဘိဒကရိယာဝိသေသယဘိဒရာအမယံအတုတိယေနဘိသောကြောင့်ကရောမ၌ကရရာဩပိစေမာဝိဝောစွာသောဇဂရိယာဝဇကတိဟောသောဟုဒကနာကရောမကဒုက္ခရောဘောသောဇဂရိယာဝဇကတိဘိဒရာကပုဇောသောနေပါပေါ်ဒီဧတေကသောယေနဘေသောကြောင့်ပေါ်စေ၌နေရတနာပေါ်စေကနေရတနာဟောတာပေါ့စက်လာလာလာဒီယေနဘေသောကြောင့်ပေါ်စေ၌ပေါ်စာတဲ့ဣဇတတိဝိပေါ့စွာအာရရိယဝါဇကတိဟောသောဟောတာကတာပေါ်စေကဒုက္ခတောဘောသောအာရရိယဝါဇကတိအမရိနာကဘိတ္တကဟူသောဓမ္မကဗုဒ္ဓစိတ်၌ကရာဘိတ္တကဟူသောဓမ္မကဗုဒ္ဓစိတ်၌
มาอุบะเมยาอุบะมาอุบะเมยายินะเปียอสงศีลยินภิญอุบะมาอุบะเมยายินะเปียอสงศีลยินภิญติจาโรอุบะมาเยเบบีวาธรรมุเรอุบะมาอุบะเมยายินะเปียอสงศีลยินภิญติจาโรอุบะมาเอออุบะมาสุดากะเนาะอุบะมาอุบะเมยาเนาะอสงปาหิงเอ้ออุบะมาเวจะละเยครับครับมาครับอุบมาอุบเมยายินน่ะเผ่าสงศีลเลยဖြင့်ติจาတော့อุบมาอุบมาอุบเมยายินน่ะเผ่าสงศีลเลยဖြင့်ติจาတော့อุบมาเด้มักแกอุบมาอุบเมยาสงศีลอุบมาโลมัดดาอุปริชาเมเสียมะสิอุปริชาเมเสียมะสิอุบมาดาศีสะเมเสียโลซวยรตรีซวยนี่ออมัดดาโลပြောတာឧបរិជ្ជាဆိုတော့ឧបមាပဲရှိတယ်ဟုတ်လားယေတမန်ပါဗျာឧបមាយမပါဘူးလို့ပြောတာဒါကြောင့်ဒီမှာလည်းပဲဒါဘာပဲရှိတာတော့ဟင်ឧបមាပဲရှိတယ်ညလားឧបមាយမຢູ່ဒါကြောင့်ဒါမျိုးတွေကိုឧបរិជ្ជាလို့အလွန်အပြည့်ဆိုတာတင်စားပြောတယ်ပြောတာပေါ့ឧបរិជ្ជាမေးစရာမရှိឧបមាသာရှိစမြဲရယ်လို့ซวยรตรีတဲ့မင်္ဂလာဟိမာမာဗျာဒါမှတ်တာဒါညာနုဘဘတော်နိဇံတော်ဝိယဘဘတော်တောင်းဒီနိဇံတော်ဝိယကတကယ်သူကတရောင်ကတလိုလိုဟုတ်တယ်မလားကဲတောင်းကြီးတွေကနေတယ်လို့ပဲလို့ထင်နေရတာမဟုတ်လားအေးအဲ့ဒါဘာပဲရှိတာတို့ဥပမာပဲရှိတာပါဗျာဥပမာပဲရှိတယ်ဥပမေယမရှိဘူးကြားလားဟိမှတ်တာနုရှင်းမလားဟိဘဘတော်နိဇံတော်ဝိယတောင်းကြီးတွေကနေတယ်လို့ပဲကွာဟုတ်တယ်မလားဦးဇင်းတို့နုရင်ကနေပြန်တယ်လို့ဘာညာတယ်တခြင်းနေရှိရရှိတယ်မို့လားဗျာခြင်းနေဘယ်တခြင်းတော့ရှင်းနေရလဲကွာရေးကြုံကြထွက်မလားဒါမှမင်းသဘောပေါက်တယ်ခဏမက္ကလာကြီးတောင်ကြီးတွေတွေ့ရွေသွားနေတယ်လို့တကယ်သွားသလားဗျာသွားပါဘူးမသွားဘူးကြာလာကြီးဒါမို့ဒီပေါ့ဗျာတောင်ကြီးကနေတယ်လို့ဒါတင်စားပြောတာပေါ့ခဏပါတော့အဲကြောင့်ဒီမှာလည်းပဲဝိရသလားအဘိဓိဋ္ဌကတ်တော်ရဘူဒီဘာဘုတော့ဟိဥပရိချာဘုဝိယကဥပရိချာဘုတော့ဒီမြင်ပါရင်နော်ဥပမာဥပမေယာရင်းနဲ့ပြာဆိုရှိရင်ပြင်တိကြတော့ဥပမာဥပရိချာမေးစရာမရှိဥပမာသာရှိစမြဲရဲ့လို့ဆွဲတော့တည်းရာမှတ်တာကြနော်မှတ်တာကွာနိယံချိုးတဲ့ကနိယံချိုးနော်လင်္ကာရှိတယ်ပြောလေပြင်းတဲ့ခါတော့ဖတ်တာပါပဲငယ်ပြီပြီလို့မှတ်ကြဟေကဲလို့လို့ဒီနေ့ဟုတ်ကြဟဲ့ဒီနေ့မနေ့ကဘာလို့ဟဲ့ဝိနတ်တန်တင်းစာဧကတောဝဝိနတ်တတိတန်ထံတံပိဧကတောဝတန်ထတိဟောမလားဟဲ့တမပါဗျာနော်ကွာနေပြီးပါရှင်းတော့အားဖြင့်ပြတ်တော်ဆုတ်ကြောင်းဝိနတ်တန်တင်စအစမေနေကြလာရေမှန်ပါဗျာဒီခုနမနေ့ကပြန်ကြည့်ဘုအဲ့ဒီဗုဒ္ဓကိ3ခေတ်ထဲမှာနော်ခုတော့အာနာကိပြတ်တယ်လို့ဆိုလိုက်အဲ့တော့အဲ့ဒီအာနာကိပြတ်ရေနဲ့အတိချားဖြစ်လို့အဲ့ဒီအာနာခေတ်ကြီးတာပြတ်ပါတော်ရလာရေအဲ့ဒါလိုသောနာစရာဝင်လို့ဗာမိတ်တတမိပါနာဝိနတန်တေဇာတိခိတံမိဝိနထမေဝဟောဒီဝေကြတက်လာတာနော်အေးရှင်းမလားဟေ့အေးဒါကြောင့်အာနာခိရှိတာပြတ်ပါတယ်လို့လို့သောနာစရာရှိတော့နော်မှန်ပါဗျာတတမိပါနာဝေကြတက်လာတယ်ဗာဝေကြတော့ဟေ့ဝေကြဓမ္မဝေကြဝေကြရှင်းသွားပြီနော်ဟုတ်ပြီအဲ့လိုဆိုတော့ကြည်ဝိနတန်တင်ဇာဧကတောဝဝိနတတိတန်ထံတန်ထံတံပိဧကတောဝတန်ထတိဆိုတော့အဲ့ဒါသောရကကအပြည့်ကြည့်လိုက်တော့ပြတ်တော့လည်းပဲတပြိုင်နဲ့ပြတ်တယ်ပြီးတော့လည်းပဲတပြိုင်နဲ့ပြီးတယ်အပြည့်ရလွတ်လာဟေ့အဲ့ဒါကြည့်ပြီးတော့ရှင်းတော့အပြည့်ပြတ်သလားတဲ့အဲ့ဒီအာနာကိနဲ့ဇာတိကိကနော်အေးအဲ့ဒါလိုသောနာစရာဝင်မသွားကြဘူးလားဟေ့ဝင်လို့ပါမယ်ဝိနတန်တေဇာ
ဒီဝိနတန်တင်စဧကတောဝဝိနတတိတန်ထန်တံပိဧကတောဝတန်တတိရှင်းနေနော်မင်းလှုပ်လိုက်ပြီနော်ဒီအဲ့ဒါကြောင့်ပြတ်တော့လဲအတူတူပဲတဲ့ဒီတော့လည်းပဲအတူတူပါဗျာအဲ့ဒီအာနာကိနေဇာတိကနော်မှန်ပါဟုတ်ပြီကဲနော်တတဝိနာသောဇာတန်ထန်တင်စဝိသုဒ္ဓိမကေဝုတ်တံတွေ့လားဟဲ့မှန်ပါဗျာကြည့်ကြည့်တတထုအာနာကိဝိနာသောစာပျက်စီးခြင်းကို၎င်းတန်ထန်နေစတည်ခြင်းကို၎င်းဝိသုဒ္ဓိမကိဝိသုဒ္ဓိမနာတွေ့လားဟေ့ပါပါဗျာဘုဒ္ဓံဆိုအပ်ပြီကြည့်အတိကေဟိလိုရှိကုန်သောဥဇာမုတ်တဲ့ကုလပုတ်တိအမျိုးသားတို့သည်တတော်ထိုဝိသုဒ္ဓိမတ်မှဂေတဗံယူအပ်၏ရှင်မင်းတော်ဟေ့မှန်ပါဗျာဟုတ်ကဲ့အဲ့ဒါကြည့်ကြည်ဝိနာတော်ဟုတ်လားဟေ့မှန်ပါဗျာဝိနာတော်ဘာလဲဟုတ်ပါဟာဘောလဲဝိနာတော်ဆိုရဒါမိတ်တွေးကြရဲ့ဘောလဲယောပုံလေးပုံလေးလို့ပြောကြားလားရေပုံလေးလို့ပြောတန်ထဏံနဘောလေးရှင်းပြီနော်ဟုတ်ပြီအဲ့တော့ဝိနာတော်ကပုံလေးပုံလေးတန်ထဏံကနဘောလေးနဘုံလေးကဲနောက်ကဝါစကကရိယာချာဗုဒ္ဓံဗုဒ္ဓံလွယ်လာဟေ့မှန်ပါဗျာအေးအေးအေးမြင်မလားဟေ့မှန်ပါအဲ့လိုဆိုတော့ဘသူငယ်ပြီးတော့နောက်ကဝါစကကရိယာချလိုက်ထားလိုက်တော့ဟေ့အေးတန်ထန်နာဆိုတော့နောက်ကဝဇ္ဇပုဂ္ဂိုလ်ကြည့်ပြီးတော့မလုပ်တော့ဟေ့သဘောနဲ့လဲချတော့အေးအေးအေးသဘောကျပြီလားဟေ့မှန်ပါဒီအဲ့လိုမြင်အောင်ကြည့်ရမှာကြားလားဟေ့မှန်ပါအဲ့တော့ကဲကြည့်တဲ့ဝါစကကပြီးတော့ဟေ့ဘောဓံဝဇ္ဇပုဂ္ဂိုလ်ဝိနာတော်တဏ္ဍာနဝိဇ္ဇာဘုဗ္ဗနပုရှိနဘောရှိနဘောရှိနေတယ်ဗျာကြားလားဟေ့အဲ့တော့ဝါစကတရာကတစ်ခုတည်းရေဝိဇ္ဇာဘုကနှစ်ခုဖြစ်နေတယ်လို့မှတ်တာနော်ဝိနာတော်နဲ့တဏ္ဍာနနဘောရှိနေတယ်အဲ့တော့လိန်တူရင်ကိစ္စမရှိဘူးပေါ့နော်အခုလိန်ကတူရလားဟေ့မတူပါဘူးဗျာဒီလိန်မတူပဲဖြစ်ဒုက္ခရောက်ဟာလာရေအဲ့တော့ရို့တို့ဘာကိုငဲ့ပြီးတော့ဘယ်ပုဂ္ဂိုလ်ငဲ့ပြီးတော့ရို့တို့နောက်ကဝါစကကရိယာဟာရမာတို့လို့ဟောဦးဇင်းတို့ရို့တို့မှာတန်တရားတွေရှိမနေဘူးလားရှိပါတယ်ဗျာရှိတယ်ဒါကြောင့်ရို့တို့ရှေးစတော်ကြီးတွေကဟိုလုတ်မထားခဲ့ဘူးလားလုတ်ထားပါလေလုတ်ထားခဲ့တယ်အများကြီးကြလာရေကဲနော်နှစ်သုံးလေးပါကံကတာနေဟောတို့လိုက်နှစ်သုံးလေးပါကံကတာနေဓာတိအရာနှစ်သုံးလေးပါကံကတာနေဓာတိအရာကရိယာမှာနှစ်သုံးလေးပါကံကတာနေဓာတိအရာကရိယာမှာမန်စွာနောက်ဖြာကံကတာနေလူညာလေဟုအညီဒီနှစ်သုံးလေးပါကံကတာနှင့်သာတိအရာကရိယာမံမန်စွာနောက်ဖြာကံကတာနှင့်လူညာလေဟုအညီဒီရှင်းမလားဟေးဘုရားကြီးညာကနော်
မင်္ဂလာဒီဒါကြောင့်ခုဒီမှာဝိနာတော့ဝိနာတော့ငဲ့ပြီးတော့ဝုတ်တော့ပေါ့နော်မင်္ဂလာပုစကားကဝိနာတော့ကြည့်ပြီးတော့ဝုတ်တော့ပေါ့တန်ထန်တန်ကြည့်ပြီးတော့ဝုတ်တန်ပေါ့သာမွေးရနှစ်ပတ်ဖြတ်မိမှာဝုတ်တော့ဝုတ်ဝုတ်တန်ဆိုပြီးတော့နော်ဟုတ်ကလားဟေ့မှန်ပါဗျာဟုတ်တန်နေရာလေးကိုဘယ်လိုပြင်လိုက်မှာတော့ဟုတ်တော့ဟုတ်တော့နဲ့ဟုတ်တန်နှစ်ပတ်ထားလိုက်မှာပေါ့ကြားလားမှန်ပါဗျာအဲ့တော့ဘယ်ပတ်တင်တယ်လဲလို့မေးမှာဟုတ်နော်မှန်ပါဗျာဘာသာဦးလေးဆရာကိုကဲဘယ်ပတ်တင်တော့ဟုတ်တန်ပါတယ်လို့နေတော်နေပါခန္ဓာတာနေသာသေးအရာတတိဟာမမန်သာနောက်ပြလာဟေဒါကံဟောမလို့เนาะကတောဆိုလဲကတပုပ်ပေါ်ပြကံဟောဆိုလဲကံဟောကတောဆိုကတနှစ်ပါးကတနှစ်ခုသုံးခုကံဟောဆိုလဲပဲကံနှစ်ခုသုံးခုဟုတ်လားဟေအဲ့ဒါလို့ရှိတဲ့နေရာမှာနောက်ကဝါစကကရိယာထားတဲ့ကမှာတဲ့နောက်ဆုံးဖြစ်တဲ့ဟုတ်လားဟေရှင်းမလားဟေနောက်ဆုံးဖြစ်တဲ့ကတပုပ်ကံပုပ်တို့နဲ့လိန်ဟုတ်တူရမြက်ဖြစ်သောကြောင့်ရှင်းမလားဟေပါဗျာအေးဒါကြောင့်နောက်ဖြစ်တဲ့တန်ထန်နောင်သောဘုတ်ဒီနပုံးလေးဖြစ်ရတာဝုတ်တံနပုံးလေးရှိတော့ပတ်တာတင်းမြမှန်ကမာသည်လို့ရေးရမှာရှင်းမလားဟေ့မှန်ပါဗျာအေးရေးတတ်ကလားမှန်ပါဒီရာနှစ်သုံးလေးပါကံကတ္တာနဲ့ဓာတိအရာကရိယာမှာမန်စွာနောက်ပြကံကတ္တာနဲ့ဒုညာလေဟုအညီဒီနောက်ဆုံးဖြစ်တဲ့ကတ္တာဟောတဲ့ကတ္တာဘုံနဲ့ကဟောဆိုရင်ကောင်းဘုံနဲ့ဒူရမှာဒါကြောင့်တန်ထန်တန်နဲ့မတူပါဘူးလားဟေ့မှန်ပါဗျာဒါကြောင့်ဝုတ်တော့မှန်ပါတယ်ဗျာမှားတယ်လို့ပါတယ်ဟုတ်လားဟေ့ဘယ်ပတ်မှန်ဟုတ်ကဲ့ပါမဒီရည်ရပြီနော်ကိုကတော့အဲ့ဒီနိယံရရေးပေါ်ဗျာကြားလားရပြီလားမှန်ပါဗျာဒီကိုကတော့ကိုရေးတော့လို့ဒါဘုရားရင်နိယံကနော်ရေးတော့လို့ပါကံကတ္တမြလိန်ဟုတ်ပြား၍သာတိကရိယာလိန်ဟုတ်မှာကနောက်ဖြာရှိညာကံကတ္တနဲ့လူညာအမှန်ထားကြရန်ရွှေဆောင်တော်ကြီးကတော့လူလူပဲဒီကကံကတ္တနဲ့လိန်ဟုတ်ပြား၍ဟောနော်လိန်နေဟုတ်တည်တူရင်ကိစ္စမပြူကြလားရေလိန်နေဟုတ်တည်ပြရင်နောက်ကကရိယာထားရတော့မှာလေမှန်ပါဗျာအေးဘာနဲ့တူအောင်ထားရမှာတော့မှန်ပါအောင်ထားနောက်ဆုံးဖြစ်တဲ့ကတ္တာကံပုတ်ရဲ့လိန်ဟုတ်ကြည့်ပြီးတော့နောက်ကဝါသကကရိယာထားလို့ပြောတာနော်မှန်ပါကံကတ္တများလိန်ဟုတ်ပြရွေထားသည့်ကရိယာလိန်ဟုတ်မှာကနောက်ဖြာရှိညာကံကတ္တနှင်လူညာအမှန်ထားကြရန်ဒါရွှေဆောင်နေရမှတ်ထားကြနော်ကြက်ပေါ့ကံကတ္တများလေဟုတ်ပြ၍ဓာတိကရိယာလေဟုတ်မှာကနောက်ဖြာရှိညာကံကတ္တနှင့်ဒုညာဒုညာအမှန်ထားကြယံမှတ်ပါလားဟေ့ဘေပတ်တင်ဘုရားဘောဓမ္မတာရှင်ရောပေါ်ဗျာနော်ဒီကြက်တကွာနှုတ်ကြက်ကြတော့ပြီးတော့ပြီးပြီနော်အဲ့ဒါမှတ်ကြတော့ပြီးပြီဟုတ်လားဟေ့အဲ့တော့ကဒီဘက်ကဘာလို့ရမလို့တက်ရမှာမဟုတ်လားဟေ့ပါဗျာတက်ရုံရှိတာပဲလေတက်ကြအောင်ရှိတာဟင်ကဲမူစရောဗျာကြီးဘယ်လိုလုပ်ဘယ်လိုလုပ်သွားအကျဲမဆိုးလို၍တတ်တာအစမေးဟုတ်ကလားဟေ့ဘယ်လိုဘယ်လိုတတ်သွားတော့ဟေ့အကျဲမဆိုးလို၍တတ်တာအစမေးဒီအကျဲမဆိုးလို၍ဆိုတာကဒါဘာလုပ်တော့တာတို့ညွှန်းတော့တာပါဗျာအကုန်လုံးဒါညွှန်းတာပဲကြားလားဟေ့ဒါဘာလုပ်နေတာတော့ဟေ့ညွှန်းပါဗျာဒီညွှန်းတော့တာပဲဒါကနုညွှန်းတော့တာညွှန်းတာညွှန်းတာနော်ဒါညွှန်းနေဘောကြနော်ညွှန်းတော့ဘာဝကြတော့တိတိနာဝေကြာအေးအတိဒေတာတောင်းဝနာဝေကြာဒီကြက်လိုက်ဘာဝေကြာတော့ဟေ့တိတိနာတောင်းဝနာဝေကြာကျန်လေးပဲချက်ကျန်လေးပဲချက်ဤနောဟောဤနောပြဘာဟာတိတိနာတောင်းကျန်လေးပဲချက်ကျန်လေးပဲချက်ဤနောပြအတိဒေတာတောင်းအတိဒေတာအတိဒေတာဘူလကဘူလကဟာရေးပြီးပါဟဲ့အတိဒေတာဘူလကကန္ဓာကရုပဲကန္ဓာကရုပဲမေ့စရာဟုတ်ပါမလားအတိကေဟိပါဏဝိသုဒ္ဓိမေကေဥဒ္ဒာနေနေဟောဂေတပံဣဒာပါဏတွေ့လားဟုတ်ပါကမှန်ပါဗျာဒေဋိတာထက်ကဟုတ်ရတွေ့လားမှန်ပါအဲ့ဒီမှာကိုယ်ရေးခဲ့ပြီကွာဟုတ်လားမှန်ပါဗျာဆိုကျန်းလေးပဲချာကျန်းလေးပဲချာနိညွန်ပြအတိဒေတာလားအတိဒေတာအတိဒေတာဘူလကကန္ဓာကရုပဲဘာရောဒါပဲရောကနာကလေးတို့ကျန်းကြီးလေးတဲ့ဟုတ်လားရေက
ကြာတကယ်လို့ဒီနေရာမှာနော်ကဘာနော်ပြက်ဘုံနေဒီဘုံနေကိုဒီဝိနိထကရာမှာဆိုးနေကြံကြီးဘာဖြစ်သွားမှာတော့လေးသွားမှာပေါ့ဟုတ်လားရေဒီဒါကြောင့်ကြံကြီးမလေးအောင်လို့ရလားရေကန္ထကုဒေါသပယ်အောင်လို့ရလားရေဒီဒါပါပဲမလေးအောင်လို့ဒါညှို့လိုက်တာကြလားရေဒီဒါမျိုးကိုကန္ထကုဒေါသပယ်တယ်လို့ပြောရတာပေါ့ကြလားရေမှန်ပါဗျအတိဒေသရင်ဝကြဝကြရံဘသာဘယ်တဲ့ထဲဘရောဟိဝကြရံဘပဲလေအတိဒေသရင်ဝကြဝကြရံဘသာမှတ်ကွာပဲကြနိညွန်ပြအတိဒေသတာအတိဒေသဟုလကကံထကရုပဲအတိဒေသယင်ဝကြဝကြရံဘတာပြီပြီလားဟေ့ဘုံရောပြီပြီလားဟေ့ရပ်ဖတ်စကြံလေးပဲချကြံလေးပဲချနိညွန်ပြအတိဒေသတာအတိဒေသဟုလကကံထကရုပဲကြာတယ်မလို့ဟဲ့ဝါကြာဓမ္မရတဲ့ရှင်းမလားဟဲ့ရှင်းနေတော့ဒီဒါကြောင့်ဘယ်လိုတက်ကြမလို့ဆိုသူကပြောသွားတာရှင်းကြည့်တာရှင်းကြည့်ရှင်းတော်ဝါကြာကြည့်ရတယ်နော်ဝိနတ်တန်တင်စဧကတောဝဝိနတ်တိတန်ထန်တန်ပြီးဧကတောဝတန်ထတ်ဒီဟောနော်ပြက်လဲအတူတူกว่าတယ်ဒီလဲပဲအတူတူလို့ပြောမသွားဘူးလားအဲ့လို့ဆိုတော့နော်အဲ့ဒီပြက်ပုံဒီပုံကိုဇာမပြတော့ဘူးလားဟောလိုက်လာကဲစောနာသာဝန်မတော်ဘူးလားတမန်ပါပြောတော့တယ်ဘောင်းနဲ့ပြက်တယ်တဘောင်းနဲ့ပြီးတယ်ဆိုတေဆရာအဲ့ဒီပြက်ပုံဒီပုံကိုမပြဆိုပြီလောဟုတ်ပါလားဟိပြက်ပုံဒီပုံပြက်ပုံဒီပုံကိုအဘယ်သို့မှတ်သားပါသနည်းလို့မေးဇာရှင်တို့တသဝိနာတော်စတန်ထန်နေစဝိတ္တိမကေဟုတ်တံအဋ္ဌိကေတတော်ဂေတဗံငါကုလို့ပေါင်းချာရောကြလားရှင်းမလားဟိတမန်ဒါပဲတတပြလာဟိမှန်ပါကဲဒါပဲရပါလားမှန်ပါဒီကျိုးတာလို့လို့ရနော်ကဲလုတ်တဲ့လို့ဆိုအရှင်တကရာစရာအရှင်တကရာစရာစရာဒီဝိနာတန်တဲ့ဝိနာတန်တဲ့စာဝိနာတန်တဲ့စာကဲတော့ဝါဝိနာတန်တဲ့တာတာဝိနတန်တင်စလုတ်ပါလာရေဝိနတန်တင်စဒါပြက်ပုံဒီပုံပြတော့ဟလာရေဝိနတန်တင်စဧကတောဝိနတိတန်ထံတံပိဧကတောဝတန်ထတိဟူသောဝကြဖြင့်ဆိုပါဝိနတန်တင်စဧကတောဝဝိနတတိပေါင်းချလိုက်ပါဟုတ်လားဟိပေါင်းချလိုက်မယ်အာနာခိနဲ့ဇာတိခိတိဟုတ်လားဟိနော်တပေါင်းဒီပြက်ရွတပေါင်းဒီတီးကိုဖွင့်ပြတော်မူဆိုပြီးမနေဘူးလားဆိုညာမလို့ပြန်လာဟုတ်လားဟိရှင်းမလားဟိအာနာခိနဲ့ပါတို့ဇာတိခိတိတပြိုင်နှစ်တိပြက်ရွတပြိုင်နှစ်တိတီးကိုဖွင့်ပြတော်မူဆိုပြီးပြလားဟိဆိုရှင်းတတ်ကြလားဗျရှင်းရတာကြလားဆရာဆရာဒီဝိနာတန်သောအာနာမနောကုဏတတဆွဲတော့အာနာဖြစ်ပြီဆွဲတာကြလားရှင်းရှင်းမနော်အေးအေးနော်ဆိုလိုက်သောအာနာခိပြက်ပုံတိပုံကိုဟောလိုက်မပြဆိုပြီလောဆိုလိုက်သောအာနာခိပြက်ပုံတိပုံကိုမပြဆိုပြီလောဩရှင်းမလားရှင်း
ဆိုလိုက်ထိုအာနာကိပြတ်ဘုံဒီဘုံကိုမပြဆိုပြီးတော့ထိုအာနာကိပြတ်ဘုံဒီဘုံကိုမပြဆိုပြီးတော့ဆိုအာနာကိပြတ်ဘုံဒီဘုံကိုဘယ်သို့မှန်သားပါသနည်းဘောထိုအာနာကိပြတ်ဘုံဒီဘုံကိုဘယ်သို့မှန်သားပါသနည်းဤတော့ဟုတ်တာပါ ਈ နော်အဲဒါပါပဲနော်ဓဝနာကိပြတ်ပုံဒီပုံကိုမပြဆိုပြီးတော့ဓဝနာကိပြတ်ပုံဒီပုံကိုဘယ်တော့ဤဘာသနီဤတို့မေဝေရွေတန်းသာဝိနာတော်စစသောဝကြဟုမိန်တော်မူသည်အဲ့ဒီအာနာကိရဲ့ပြတ်ပုံဒီပုံကိုတော့ကွာဝိသုဒ္ဓိမေမငါဆိုရပြီကွာကြားလိုက်အေးအလိုရှိရင်တော့အဲ့ဒီမှာသွားပြီးတော့ကြည့်ကြပါလေလို့ပြောတာနော်ဝိသုဒ္ဓိမေကယူကြဟေးလို့ဩကညွန်ပြရတာမဟုတ်လားဒီဒါတိရောပေါ့နော်ဘောပါဗလားဟေးဒီကျူသားကြလိုပဲလောက်ရတော့မှာနော်ဒီကိုရောမဟုတ်လားဗျာကိုပါဗျာကိုယူမလိုက်တော့လောက်ဆိုနော်ဒီအဲ့ဒီမဲ့ဝိသုဒ္ဓိမဂ်ကြီးလို့ပါဦးလားဟေးပါပါတယ်ဗျာနှစ်လွန်ပါဦးလားဟေးပါပါဗျာနှစ်ကလေးပါအောင်ကိုကြည့်တာဝိသုဒ္ဓိဝိသုဒ္ဓိဒီ44ကြားလားဟေးဒီသာမဏေဝိသုဒ္ဓိမဂ်အထက်ကရာဒုတိယအုပ်ဒုတိယအုပ်မှာကြည့်ကြားလားဟေးเออสามัญน่ะบ่ล่ะโต44มาสิเด้จ่าล่ะเนาะไอ้นี่มาจี้อ่ะกบาเป็ดบုံนี่เนาะกบาเป็ดบုံนี่บ่อันตรายสิเด้จ่าล่ะอันตรายอันตรายอยู่ซั่นโนเนาะอะเนาะจี้จ่ะอันตรายสิดาอืมนายอะไรဖတ်နေပဲနှစ်ရက်လောက်ပြောမှာပြန်ဟုတ်လားနှစ်ရက်လောက်ပြောမှာဟင်းနဲတာမှမဟုတ်ပဲဟင်းကဲကျင်းချင်းလေးဒါဟိုအဲ့ဒီဝိသုဒ္ဓိမက်ကနေပြီးတော့ဒါဘာသာတိကသရိုလ်ကြီးอ่ะသူ့ရဲ့သင်းဂျိုဘာသာတိကမှာမရေးဘူးလားဟေ့မေကြီးတယ်မဟုတ်တာမှာသောင်း၅ခါလောက်ကြီးဟုတ်တာမမာဘူးမဟုတ်တာတွေမှာဟုတ်တဲ့သောင်းမမာဘူးဘာမှစောက်တော့မကြကျုံတော့သေးလိုက်ရတာပိတ်တာပိတ်ရကြမှာသူဟုတ်တယ်မလားမပြောပါဘူးမဟုတ်တာမှာဟိုဒီလိုဟာဒီမှာမဲ့အလုပ်ကိုတင်ညိုပါလားအဲတင်ညိုပါလားဒီကတော့လာကြီးဒါမှမှာမဲ့အလုပ်ဟင်ဟဲခေါင်းရင်မှာထားမယ်ရူပသေတိနော်ဘာသာဒီကကစီဘာသာဒီကဟုတ်တယ်မလားဒါခေါင်းရင်ထားမယ်အလုပ်နော်ရူပသေတိနော်တင်ညိုဟဲတင်ညိုကတော့ဒီမှာကြည့်ရတာပေါ့တကယ်ကောင်းတဲ့တင်ညိုဆောင်ကြီးဘာသာဒီကကြီးတကယ်တော့ကောင်းနော်ဧတာပါတော့နော်ဦးဇင်းတို့ဒါဒီကရောလက်ကြည့်ကြပါဦးနော်နားထောင်တာဒီနဲ့အဲ့ဒီမဲ့ကဘာကြီးနော်ပြက်ပုံနေဒီပုံနေနည်းနည်းလေးပြောမှာကြားလာရေနော်ကပ်အပြားကတို့တို့၄မျိုးရှိတယ်ဟိဘယ်နှမျိုးရှိတော့ဟိ၄မျိုးဒီကကအာယုကရဲ့အန္တရကရဲ့အတင်ခြေရကရဲ့လို့ဘယ်နှမျိုးရှိတော့ဟိ၄မျိုးအာယုကအန္တရကအတင်ချရကမဟာကလေးမျိုးအကျင့်ပြောမှာလားဟုတ်ပါဗျာအဲ့လိုဆိုတော့အာယုကဆိုတာဘယ်လိုအားလို့ဆိုတော့အာယုကဆိုတာဒီတို့ဒီကာလအားလျော်စွာတတ်မှတ်ထားတဲ့အသက်ပိုင်းခြားကအာယုကပဲဗျာနော်ကဲဒီတို့မြတ်စွာဘုရားကတတ်တန်ဘလောက်ပွန်တာတို့တရားကဟာကရရတရားတော့80တော့ဒီပြကြည့်တယ်စောအားရနေအရာရမ်းမတော်လာရင်ဒီအဲ့ဒါအာယုကဘောတယ်မလားဟုတ်လားဟေးเนาะကာလအလိုကဒီသတ်မှတ်ထားတဲ့အသက်ပိုင်းခြားဒီဘာကတ်တို့အာယုကဒုရုဇင်းတို့ကဘာကတ်တဲ့မှာအာယုကအေးအေးဘယ်လောက်တော့ဘူး85လားဟေးအဲ့ဒါ85ကအာယုကကြားလားဟေးဓမ္မတာဟုတ်လားဟေးအဲ့ဒါမှတ်တာเนาะမိမိတို့ကာလအလိုဆိုတာသတ်မှတ်ထားတဲ့အသက်ပိုင်းခြားဒီအာယုကပဲဟုတ်လားဟေးဓမ္မပါဗျာအဲ့ဆိုတော့ညဇောပြလက်တဲ့တုန်းကအသက်တရာဒါအာယုကပဲဟုတ်ကဲ့လားဟုတ်ပါဘူးဒီလိုတို့ကြတော့85နှစ်ဒီအာယုကပဲဒီလိုမှအမှတ်ပေါ့နော်ရှင်းမလားဟေးအေးနော်ပြောမယ်ဆိုရင်တော့ဗျာနော်အဲ့ဒီလူတွေရဲ့အတ္တတန်းကိုအာယုကလို့ခေါ်တာပြောတာဟေးနော်ဟုတ်ပါဟေးကိုလူတွေရဲ့ဖြစ်ရာဖြစ်ရာနော်ဒီကာလအားလို့ဆိုတာသတ်မှတ်ထားတဲ့အတ္တတန်းကိုဘာကလို့ခေါ်တော့อายุกะဟုတ်လားဟေးအဲ့ဒါမှတ်တာအဲ့ဒါမှတ်တာอายุกะတာမှတ်တာကဲနောက်ခုတော့ကအန္တရကမဟုတ်လားဟေးအန္တရကနော်အန္တရကဆိုတာဒီလိုတတ္တဝါတွေဟ
ဟိုတို့တို့အတင်းဟိုကုသူတွေလုပ်တဲ့တော့ကြောင့်အတင်းချရာတန်းရောက်မသွားကြဘူးလားမှန်ပါဗျာကုသူတွေရှိအတင်းချရာတန်းအဲ့ဒီအတင်းချရာတန်းကနေတဖြည်းဖြည်းဆုတ်လာတာဆယ်နှစ်တန်းတည်းမို့လားမှန်ပါဗျာဆယ်နှစ်တန်းနေဆုတ်လာလိုက်တာနော်တကအဲ့ဒီဆယ်နှစ်တန်းကနေပြီးတော့တဖြည်းဖြည်းနဲ့အတင်းချရာတန်းဒီတက်မသွားလားဟဲ့တက်သွားပါဗျာတက်သွားတယ်အဲ့ဒါလို့နော်တက်ကဆုတ်ကတစုံကိုအန္တရကာလို့ခေါ်တယ်ကြားလိုက်မှတ်တာနော်အတင်းချရာတန်းအတိုင်းအကုသူတွေများလို့ဆုတ်လာတယ်ဆယ်နှစ်တန်းရောက်နော်ဆယ်နှစ်တန်းအတိုင်းမှာကာရကတ်တွေစပြီးတော့ကာတတ္တဝါတွေမေတ္တာတွေတရားတွေမေတ္တာတွေထားနော်ကုသူစိတ်တွေပွားပြီးတော့ကာရဲနဲ့နော်ဟိုအထက်ပြန်တက်မသွားပြန်ဘူးလားဒီအဲ့လိုတက်ကတ်ခေါ်တယ်အဲ့လိုတက်ကတ်ဆုတ်ကတစုံကိုအန္တရကာလအတင်းညူမှာပါတယ်အဓိကတော့မှာပါတယ်နော်ဒီလိုအလတန်းဦးဇင်းတို့ပါလာပဲမပြီးလားဟဲ့တက်ကဆုတ်ကတစုံကိုပါလို့ခေါ်အန္တရကအဲ့ဒါလို့အန္တရကပေါင်း64ကပ်ကိုအတင်းချရကရှင်းမလားဟဲ့မထာနော်တက်ကဆုတ်ကပေါင်းဘယ်လောက်တုံးဟဲ့64တက်ကဆုတ်ကတခုကိုဟလာဟဲ့တက်ကဆုတ်ကတခုကိုအန္တရကလေဟလာဟဲ့အဲ့လိုအန္တရကပေါင်းဘယ်လောက်တုံးဟဲ့64 64ကပ်ကိုပါလို့ခေါ်တော့တင်ချရာကတင်ချရာကရှင်းမလားဟဲ့မကလာတင်ချရာကအဲ့တော့အာယုကပြီးပြီတင်ချရာကပြီးပြီအန္တရာကပြီးပြီနဲ့မဲပြီးသွားပြီတို့အန္တရာကတင်ချရာကပြီးဒီမာကတ်ကြောင်းလာခုနာဒီမာကတ်သွားမာကတ်အဲ့ဒီအတင်ချရာက၄ကတ်ဒီမာကတ်ရှင်းမလားဟဲ့အတင်ချရာကဘယ်လောက်တို့၄ကတ်ဒီအတင်ချရာက၄ကတ်ကိုမာကတ်တကဘာလို့ခေါ်တာမလကလာဟဲ့ဒါကဘာပြတ်ပုံဒီပုံဒီပြောတော့တာဒါကရှင်းမလားဟဲ့အေးချင်းချင်းပြောတာပေါ့ပြီးပြီလားဟာမှန်နော်မလကဟာပြပါဗျာနော်အတင်ချရကကလည်းပဲဒီတို့၄ကတ်ရှိတယ်ကြားလားဟဲ့မှန်တင်ချရကကဘယ်နှကတ်ရှိတို့၄အေးဦးဇင်းတို့ပြောတို့ချနေတဲ့ကတ်ခု၄ကတ်လေအတင်ချကဗဏကလေကသံဝတ္တကသံဝတ္တထာယီကဘူဝတ္တကဝတ္တထာယီကအရဘကအတင်ချရကအတင်ချကလေးကလို့ခေါ်တယ်ကြလားရှင်းမလားဟေးအေးအဲ့ဒါအတင်ချကလေးကကျောင်းညာပြန်ကြည့်ကြနော်ဘယ်ပြန်ကြည့်ရမှာတို့အင်းညူဘာသာဒီကအင်မတန်ကောင်းတာနော်မှတ်လိုက်ကြလားဟေးအေးအဲ့ဒါမှတ်အတင်းချက်ကလေးကနော်အဲ့ဒီမှာကြည့်ရအောင်နော်ဒီပြက်နေတဲ့အခါကသံဝတ္တအတင်းချက်ကပဲကြားလိုက်ကဘာကြီးပြက်နေတဲ့အခါဒီဘာကအတင်းချက်သံဝတ္တကသံဝတ္တအတင်းချက်ကဘာလို့နာမည်ဘာလို့သံဝတ္တအတင်းချက်ကဒီကမှတ်တာနော်ပြက်ပြီးတဲ့နောက်မှာနော်အဲ့ဒီအပြက်ကြီးတိုင်းတီးနေတဲ့အခါဒီသံဝတ္တထာယီအတင်းချက်ကအတင်းချက်ရပါလို့ဘာလဲတော့တောင်းတာတောင်းရင်အတင်းချရကမှတ်တာနော်အေးအေးဟုတ်ပြီပြက်နေတဲ့အခါဒီသံဝတ္တတင်ချရကပ်ပဲကြားလိုက်ပြက်ပြီးတဲ့နောက်မှာအဲ့ဒီအပြက်ကြီးတိုင်းတီးနေတဲ့အခါဒီသံဝတ္တသာရီတင်ချရကရှင်းမင်းတော့ဟုတ်ပြီနောက်ပြီးတော့ဝိယုဒတင်ချရမလားဟဲ့ဟုတ်လားဟဲ့ကဘာကြီးပြက်ပြီးတဲ့နောက်ပေါ်ဗျာနော်အဲ့ဒီကဘာအဆောက်အဦးတွေတိုးပွားနေတဲ့အခါကြီးနော်ပြက်ပြီးသွားပြီလေပြက်ပြီးတော့အဆောက်အဦးတွေပြန်တိုးမလာဘူးလားအေးတိုးလာပြီနော်အဲ့ဒီကဘာပြက်နေတော့မှာတဲ့ကဘာအဆောက်အဦးကဘာအဆောက်အဦးတွေတိုးပွားနေတော့တိုးပွားနေတဲ့အခါဒီဘာအတင်ချရတော့ဝိဝတ္တတင်ချရကပြောဝိဝတ္တတင်ချရကမခဲ့တော့နော်ဝိဒ္ဒတင်ချရမဟုတ်ဝိဒ္ဒထာရင်မို့လားဟဲ့အဲ့ဒီကဘာကြီးဖြစ်ပြီးပြီကြလာရေဖြစ်ပြီးတဲ့နောက်ဖြစ်ပြီးတဲ့အတိုင်းတီးနေတဲ့အခါအခုဒီတို့ခါကြီးပေါ့နော်အဲ့ဒါဝိဒ္ဒထာရင်အတင်ချရကဟောဘယ်နှကတ်တို့၄ကတ်၄ကတ်အခုဒီတို့အခုဘာကတ်ကြီးတို့ဝိဒ္ဒထာရင်အတင်ချရကအတင်းချရတဲ့ရောတော့နမိတ်ပါလေတို့ဘုဒ္ဓထာယီအတင်းချရတာရှင်းပြီနော်ကဘာကြီးပြက်နေတဲ့အခါဒီပါတော့ဘုဒ္ဓထာယီအတင်းချရတာဘုဒ္ဓထာယီအတင်းချရတာအပြည့်ကြီးတန်ကြီးနေတဲ့အခါကဘုဒ္ဓထာယီ
င်းနေချက်ရမယ်နော်ဝိဝတ္တဆိုတာအဲ့ဒီကဘာကြီးနော်ပြက်နေတာနော်ပြက်ပြီးသွားပြီပေါ့ဗျာကြလားအေးပြက်နေတာဆိုတော့ရေးတာတော့မကစတော်ကြီးကကဘာပြက်နေတော့ကဘာအဆောက်အဦးတွေတိုးပွားနေတော့ကြားလားရေလူတွေမရှိသေးဘူးနော်အေးကဘာပြက်နေတော့ကဘာအဆောက်အဦးတွေတို့ဘွားနေတော့ခါဒီဝိဝတ္တအတင်းချာကရပြီနော်ကဘာကြီးဖြစ်ပြီးနောက်ဖြစ်ပြီးအတိုင်းပြီးနေရအခါဒီအခါပြောတာကြလားဝိဝတ္တထိုင်တင်ချာကဟောယခုအချိန်အခါဒီတဲ့ဝိဝတ္တထိုင်တင်ချာကပါတဲ့ဟောသဘောပါမလားကြီးအေးအဲ့လိုပြောတာအဲ့ဒီမှာကြေတို့တောင်ဝတ္တကကလည်းသုံးမျိုးမဟုတ်လားကြီးတောင်ဝတ္တကဘယ်နှမျိုးတထတယောတောင်ဝတ္တတေသောတောင်ဝတ္တောဂျာကြီးအထက်ကရာမှာတွေ့လားကြီးအေးတွေ့လားကြီးတောင်ဝတ္တကကမိကြောင်ပြက်တဲ့ဒီသောတောင်ဝတ္တကဒီကြောင့်ပြည့်တဲ့အာမောတောင်ဝတ္တကဒီကြောင့်ပြည့်တဲ့ဝါယောတောင်ဝတ္တကဒါပြောချင်တာမို့လားဒီအဲ့ဒါပြောတာကဘာကြီးနော်ဘာတရားဖြတ်မှာတို့ဤလေဤရဲ့လေးရဲ့ဘာတရားဖြတ်မှာရှင်းမလားကြီးအဲ့လိုဖြတ်တဲ့အခါမှာလည်းပဲနော်ဦးဇင်းနားတော်ရင်ဆုံးဘာစဖြတ်မှာတို့မိစတော်မှာကြက်လိုက်မိခွန်းကြဲရေတဲ့ကြဲမိခွန်းကြဲရည်တဲ့ကျင်းဆိုမလောက်လားဟဲ့လာပါလားဗျာဒီကတော့မှာပါတယ်တတတတကိနာဝါရအထမေအထမေတကဇတုတတိယတာပုံနာဧကောဝါယုဝရောတိယာပထမဆုံးဘာစလောင်းမယ်ဘာဖြတ်မယ်ဒီကြမှာဒီမိဖြတ်မှာနော်ဟာမိဖြတ်လိမ့်မယ်နော်ပထမနော်မိဖြတ်မိရအဲ့လိုမိကြီးဖြတ်မှာကခုနှစ်ကျင်းခုနှစ်ကဘာခေါ်တာပေါ့ကြလားပထမပြလာနော်မီးတောင်ထမီးတောင်မြင်ကြီးပေါ့နော်တခါထပ်ပြီးတော့ပါတော့ဖြက်ပြန်ရောကြလာကြီးအဲ့လိုဘယ်နှခါတော့ခုနှစ်ခါမီးချက်မီးချက်တဲ့ကဘာကိုခုနှစ်ကဘာပဲကြလာကြီးဒါမီးခုနှစ်ကျင်းကိုတာရှင်းမလားကြီးခုနှစ်ကျင်းလည်းပြည့်ရောရှစ်ကျင်းနောက်ကြတော့ရေဖြက်မှာအဓိကပါကြလာကြီးဒါမီးခုနှစ်ကျင်းရေတစ်ကျင်းရှင်းမလားကြီးဒီအဲ့လိုပြောတာကြီးရှင်းတယ်နော်မီးခုနှစ်ကျင်းရေတစ်ကျင်းမီးခုနှစ်ကျင်းရေတစ်ကျင်းအဲ့လိုနော်ကားတက်ဖြတ်လာလိုက်တာအချိန်ဘလောက်60နဲ့4ချိန်ကြာလိုက်60 4ချိန်တော့မှာပါတော့4ဖြတ်လိုက်တာကြာလားဘာဖြတ်တော့ဟဲ့60 4ချိန်တော့ကြာကြာကဘာကိုဘာနဲ့ဘာကြီးရဖြတ်မှာဘာဖြတ်မှာတော့4ရဖြတ်မှာ4ဖြတ်လို့ပြည့်စည်သွားတယ်လို့ပြောတာအဲဒါကြောင့်ကဘာလောကမှာအမြင့်ထန်ဆုံးကဘာတော့ဟဲ့4ပါဗျာ4ရကြာလားရှင်းမလားဟဲ့အဲ့ဒါမှတ်တာပြီးသွားပြီနော်အဲ့လိုကဘာဖြတ်ချလိုက်တာပါပဲနော်အဦးဇင်းတို့ဟိုပြန်ကြည့်ကြနော်ဒါအကျင့်ပြောတာပါကြလားအများကြီးနော်ဒီမဲ့အဲ့ဒါလို့နော်ဒါတော်ဒီမဲ့ကြည့်နော်ဒီတတ္တဝါတို့တိနေရဝိဒ္ဓထာရင်တင်ချရကဟာတဲ့အကျင့်ပြောတော့မှာနော်အန္တရက64ကပြည့်မတော်ဘူးလားဟေ့ပြည့်ပါပါဗျာခုန64ကကိုတကဘာပြောတာလေမှန်ပါအဲ့လို့64ကအန္တရက64ကပြည့်သွားနော်ပြည့်သွားပြီဒါကြောင့်ပျက်စီးဖို့အချိန်ခါရောက်လာတာပေါ့ဗျာနော်မှန်ပါဗျာဟုတ်ကဲ့လားကြီးမှန်ပါဒီနော်အန္တရက64ကကအတင်းချက်ကနော်ဒီပြန်ပြောဟိမေ့တော့အန္တရက64ကဒီပါတော့အတင်းချက်ကအတင်းချက်ကတကနော်မှန်အဲ့ဒီအတင်းချက်6ကမှမာကမာကတကပါနော်ဒီမှတာအခုကြည့်ဝိဒ္ဒထာရဲ့အတင်းချက်ကကြီးကအန္တရက64ကနော်64ကပြည့်ပြီဟုတ်လားဒီလိုပြည့်စည်တော့မှာเนาะပြည့်စည်ပြည့်စည်ဖို့အချိန်ရောက်လာရင်တဲ့ဒီကဘာတသိန်းခန့်အဲဂရေတသိန်းပြောတာဂရေတသိန်းခန့်เนาะစက်ကြော်လာတပြိုင်နဲ့ပြက်လေးဒီရှိတဲ့ဒီလေးရှိတဲ့အတွက်ကြောင့်မိုးခေါင်ရေချဖြစ်နေတော့ခါဝဲတဲ့ထိုဂရေတသိန်းခန့်စက်ကြော်လာ၌ရှင်းဥစွာတီးထန်တော့မိုးကြီးရွာသွန်းလေသည်ရေဗောเนาะအဲဒါကဘာပြန်မိုးကြီးเนาะထိုတော့မိုးကြီးရွာလာတော့ခါအိမ်မှာရှိတဲ့မြမျိုးစေ့ကလေးနာကိုတင်းကြီးတမျိုးထိဝန္တာဆွန်ပြသွားပြန်စာပြောကြဤဂေါနနွားစားလောက်အောင်တဲ့ပင်ကလေးများပေါက်ရောက်ပေါက်ချင်ရောက်တော့မိုးတပေါင်းများမကြတော့ပဲမြည်တတ်တော်ဤအော်တန်ကဲ့သို့အတန်ကြီးမြည်ဟိလေမိုးအဆက်ပြတ်လေတော့ဤဆိုပြီးတော့ကြလာဤအေးနော်တကယ်ကောင်းနေတာကြလာအေးဒါတော့ဦးဇင်းတို့ဖတ်ကြတာနော်ရှေးဦးစွာပြက်ဂရေဖတ်သည့်တိမ့်ဆက်ကွာမိုးကြီးရွာတော်တကယ်ကောင်းမဆိုကြီးညီညာဆွန်ပြစာပြောကြတာဂေါနစားလောက်ပင်ငယ်ရောက်လျင်တပေါက်မကြတသိမ့်မြကလောကဗျူဟာနတ်ကာမာတို့မေတ္တာပွားကြကြည်မိပါကိုတုတ်กว่าမြန်လေးလှုပ်ကြွေးကြမှာကြွေးကြော်လာဤတတဝအများဇံကိုပွားလျက်ဇံဇံလာဗျမကာလကြာ၍ဒုတိယနေပေါ်လာလေတော်မြင့်ငယ်ရေချောက်ညင်လေးပြောက်ဤသုံးမြောက်၄စင်၅စင်ဆက်တာတတမနေပေါ်ထွက်ခြေတော်
6 le mie ji ai ni tamudra sakawa khotha mi lian jwa ywe tin khara kha pyin pya ma jwun ga hin lin tha aw mai maung yauk di kwe pyao long so ma mye di ho la yi di ai de lo kuna mo sa pya ma taw la yi ai ni che ni yauk kha ni ka ma ma pya khin ma de a ne te tain naw ka no di loka pyu wa so de ka ma odra nat di kho de ja la tu lu a jwe jor de no de lu jwe ja o a chin lu no aku ma naw a ne te tain lu naw de ka ma di ka ba loka ji pyet si ya do me de ja la yi အကုမာသမုဒ္ဒရာကြီးလည်း6တွေ့ပြီးတော့မြေကြီးနော်မြင့်မိုးတောင်နဲ့ဇမပိတအောင်ကပအဆောင်ရောင်တွေအားလုံးပြည့်စည်ကြတော့မယ်တဲ့တယောက်နဲ့တယောက်မေတ္တာကရုဏာစတဲ့ဗျမစုတရားပွားများကြပါလူကြီးမိဘများယူတည်ကြပါစသည်ပေါ်လေနော်အကျွေးကြုံလာကြီးကျွေးကြော်တယ်အဲ့လိုကျွေးကြော်တဲ့လူတရားနေပြီးတော့ကလည်းမေတ္တာတွေချာပွားတော့ဗျမပိရောက်မကုန်ကြဘူးလားအဲ့လိုပြောတာနော်ဒီပြောလို့မကုန်ပါဘူးကြလားဦးစင်းတို့ကအဲ့ဒါဟိုဘာလို့ရမှာတို့ကြည့်ကြောင်းကြကြလားအဲ့ကြောင့်ပထမနေပေါ်မှာလွတ်လာမယ်။အဲ့ကြောင့်မှာကိုပထမနေကဘာပြက်ပြီးပထမနေပေါ်လာလေတော့ဘာရောက်တော့ဒုတိယနေနော်ဒုတိယနေပေါ်လာလေတော့မြင့်ငယ်ရေချောင်းဘာတချောက်သွားတော့မြင့်ငယ်ရေချောင်းဒီမြင့်ငယ်နော်900ရေတွေခန့်ဟုတ်လားကြီးမြင့်လေးပြောက်အဲနော်3စင်းအဲဘာလို့မြင့်လေးပြောက်ဤ3မြောက်4စင်း5စင်းဆက်တာတတ္တမနေပေါ်ထွက်ခြေတော့6 4မြေကြီးအစင်တိုင်းပေါ်ကြလာကြီး6 4မြေကြီးမြေကြီး9ပဲနော်အာရီသမုဒ္ဒရာသက္ကဝါခပင်မိလျံကျွန်းမိလျံကြွ၍သင်္ခါရခပင်ပြာမကျွန်းကဟင်းလင်းထက်အောင်မိုက်မောင်ရောက်ဒီကွယ်ပြောက်လုံးစုံမမြဲဒီကဘာပြက်ပုံနေဒါကောဒီလိုချင်းချင်းပြောတာလားဦးစင်းတို့ကဘယ်ကြည့်အောင်ဝိသုဒ္ဓိမံအထက်ကရာဒုတိယအုပ်စာမျက်နှာ44ကိုကြလားဒီတော့ဒါကြကြနာနာလှုပ်ထားတာကြလားဒီလိုတပိတော့ဟာလေးရလဲကောင်းတယ်တွေ့လားလေလာမယ်။ကျေးဇူးပါဗျာ။ဒါကဆရာကြီးတို့ချိုးရေးတာမဟုတ်လား။ဒါချင်းချင်းပြောတာကိုကလည်းကြည့်ကြတော့မပြီးနိုင်ဘူးလားကြီးက။တွေ့လားဟဲ့ဒီမဲ့။ကဘာပြက်ပုံယူရရားဆိုတွေ့လား။အေးဒီဘက်ကဒေတာတွေ့တာမဒေတာကလေးရ။နော်ကြွေးကြော်တာလည်းအများကြီးရှိတယ်။မပြောနိုင်လို့တပြည့်တော့အချင်းရ။နော်ပေါ်လာလာ၅မျိုးရှိတယ်ကြားလားကြီး။နော်ကဘာပြက်သိမ့်ထောင်ကိမ့်မြတ်စွာကဘာပြက်သိမ့်ထောင်ကိမ့်မြတ်စွာကဘာပြက်သိမ်းထောင်ကိမ်းများစွာကဘာပြက်မယ်ဆိုရင်တသိမ်းဟာကြလာရင်အနည်းတသိမ်းလောက်ကနေပြီးတော့ကျွေးကြော်တယ်ကြလားခုနကခုနလောကပြူဟာခေါ်တဲ့ကာမောဒနတရားအိုးအနည်းတသိမ်းရောက်ရင်ကဘာပြက်တော့မယ်လို့ကျွေးကြော်တယ်ပြောတာကြလားအဲ့ဒါဘာပေါ်လာလားကပ္ပပေါ်လာလားလို့ခေါ်တယ်ပြောကပ္ပပေါ်လာလားကပ္ပပေါ်လာလားကဘာပြက်သိမ်းတသိမ်းနဲ့တသိမ်းလောက်ကနေပြီးတော့ကျွေးကြော်တယ်ကဘာပြက်တော့မယ်ဆိုရင်ထောင်ကိမ်းမြတ်စွာမြတ်စွာဘုရားပွင့်တော်မယ်ဟုတ်လားကြီးဗုဒ္ဓကောလာလာကအနှစ်တထောင်ကြားလာကြီးနောက်နှစ်တထောင်သင်မြတ်စွာဘုရားပွင့်တော်မယ်လို့ဒါကြွေးကြော်တာအဲ့ဒါဗုဒ္ဓကောလာလာကဘာပြတ်သိမ်းထောင်ကိမ်းမြတ်စွာဆက်ကြရာခိဆက်နှစ်မင်္ဂလာစကြဝဠာမင်းပေါ်တော့မယ်ဆိုရင်အနှစ်တရာလောက်ကကြားလာကြီးကောလာလာဖြစ်တယ်လို့ပြောတာဆက်နှစ်မင်္ဂလာမင်္ဂလာတရားနောက်ဆက်နှစ်လွင်ပါတော့မင်္ဂလာတရားဟောမဲ့ဖို့ပေါ်တော့မယ်ဟုတ်လားကြီးအဲ့လိုပြောတာဆက်နှစ်မင်္ဂလာမောနိယဖြစ်ခုနှစ်ကသာဟောတော့ခုနှစ်ဆိုရင်မောနိယကြည့်မဲ့ပုပ်ကိုပေါ်လာလိမ့်မယ်လို့ပြောတာနော်မောနိယဆိုဘုရားတဆုတဆုမှာတပားပေါ်တာနော်တပားပါတပားပေါ်တာမောနိယမထေကြောင့်သိရင်တော့ဘယ်ကြည့်ရမှာတော့ဆိုရင်သုဒ္ဓနိဗ္ဗာန်ကြည့်နော်သုဒ္ဓနိဗ္ဗာန်ကိုကြည့်သုဒ္ဓနိဗ္ဗာန်ပါဠိတော်နော်ဒါနဲ့ရမှာဘူးကေကောင်းတာမောနိယဖြစ်ခုနှစ်ကသာကြွေးကြော်ညာ၅ပါးပေါ်လာဟလာကျွေးကြောညာ၅ဘကောလာဟလာမောနိယဖြစ်ခုနှစ်ကသာကျွေးကြောညာ၅ဘကောလာဟလာကဘာပြက်သိမ်းထောင်ကိမ်းမြတ်စွာဆက်ကြရာခိဆက်နှစ်မင်္ဂလာမောနိယဖြစ်ခုနှစ်ကသာကျွေးကြောညာ၅ဘကောလာဟလာကောလာလဘယ်နှမျိုးဘာလို့ကပ္ပကောလာဟလာဗုဒ္ဓကောလာဟလာမစကဝတိကောလာဟလာမင်္ဂလာကောလာဟလာမောနိယကောလာဟလာဘယ်နှဝနကုဟာလိုအေကပ္ပကောလာဟလကအနှစ်ဘလောက်ကကြွေးကြောတတ္တေတတ္တေဗုဒ္ဓကောလာဟလကတထတထသက္ကဝုဒ္ဓိကောလာဟလကနှစ်တရာမင်္ဂလကောလာဟလကသနနှစ်သနနှစ်ဒေါသနှစ်ဆိုရင်ကြာလာ၏မောနိယကတော့ခုနှစ်နှစ်ဟုတ်လား၏နောက်ခုနှစ်ဟုတ်လား၏ဒီမကလဟကဲဘသူတရားကြွေးကြောတာတော့ကြွတော့လွတ်လိုက်ဟေအဲ့ဒါတော့တောင်းသမန်ဆိုလို့ရေးထားတာအောက်ကကဲတပြီတော့ဒါအောက်ကလေးရတော့နော်အောက်ကဒီအခုမှစီးထားလိုက်ကမ္မစက်ကကျွေးကြော်ကြကာမနတ်တွေဝါတဲ့နော်ကပ္ပကောလာလာနဲ့စက်ကောက်ဒီကောလာလာကိုတော့ဒီကာမောသရနတ်တွေ
လူပဲလောကဒီဘာနဲ့ကာမဆိုကျွေးကြောကြကပ္ပဇက်ကကျွေးကြောကြကာမနတ်ဒေဝရှင်းပြီနော်ကျွန်း၃ပါးမှဂျန်နဲ့ကောလာလာ၃ပါးကျွန်း၃ပါးမှသုဒ္ဓါဝဗြဟ္မာကြီးတွေပါတွေ့လားဟေ့ဂျန်နဲ့ကောလာလာသုံးပါးတော့ဘသူတွေကြွေးကြော်တော့သုဒ္ဓါဝါဒဗြဟ္မာတွေကြွေးကြော်တယ်သူတွေကြွေးကြော်တော့ဟဲ့သုဒ္ဓါဝါဒဗြဟ္မာတွေကြွေးကြော်မက္ကလဟကပ္ပဇက်ကကြွေးကြော်ကြကာမနတ်ဒေဝကျွန်းသုံးပါးမှာသုဒ္ဓါဝါဗြဟ္မာကြီးတွေပါအဲ့ဒါသိချင်ရင်ခௌရကပါထထလို့ကြည့်ရှိနော်ခௌရကပါထအထက်ကရဘယ်လောက်တော့ဟဲ့တရားနဲ့ပြည့်မယ်ကြည့်ကြောင်းကြခௌရကပါထအထက်ကရတရားတဒအဲ့ဒီခௌရကပါထမှာမင်္ဂလာတို့ရှိတယ်နော်အဲ့ဒီမင်္ဂလာတို့ဖွင့်လာမလကလာဟာအေးဒါဒါနဲ့ပတ်လို့ပြောရတာဟိနော်မက္ကလာဟိဒီမှတ်တာကြာကဲကဘာပြတေးတယ်တွေ့လားဟာမှန်အဲ့လိုကြီးရတယ်ကဘာလောင်နေမင်းနှစ်စင်းနဲ့ပြိုင်ထွက်ချင်း900မြေဂုံဏ္ဍီငယ်ဟဲ့ဒကမကြီးမမကြီးကဂုံဏ္ဍီကအိဒဏီဖြစ်နေကြလားသူတေးတာကဘယ်လိုဖြစ်တော့ဟဲ့အေးကုနော်ကုံကုကိုအိမ်နော်လားထင်းနေလေကြလားရေမြင်ငယ်900 900မြေဂုံတရီငယ်ခန်းလေပြီအစားမကလာရေနှစ်စင်းထွက်တော့ဘာတွေခန်းသွားတော့မြင်ငယ်900ခန်းသွားတယ်နော်နေ3စင်းနေ3စင်းထွက်အပေါ်မှာနေ3စင်းထွက်အပေါ်မှာမဟာခောမြေကြီးသာဘလေဟေဟေတွေ့လားဟေနေသုံးစင်းထွက်တော့ဘာတွေကန်းသွားတော့အေးမြည်ကြီးငါတွေ့ဟုတ်လားဟေအဲ့ဒီမြည်ရေတွေခတ်မသွားဘူးလားဟေစတုထနေလာမဩစတုထနေလာမခုနှစ်ဖြာအိုင်ပါတွေ့လားဟေနေလင်းစင်းထွက်တော့ဘာတွေကန်းသွားဟေအေးအိုင်ကြီးခုနှစ်အိုင်ရေတွေခတ်သွားတယ်ပြောတာနော်နေငါးဆိုင်ပြိုင်ပါတော့သမုဒ္ဒဒီရာဒီပါဟာနေငါးညတော့သမုဒ္ဒရေဒီခမတော်ဘူးလားဟဲ့ဟုတ်ပါပါဘုရားရှင်းပြီနော်နေငါးဆိုင်ပြိုင်ပါတော့သမုဒ္ဒဒီရာဒီပါဟာနေ၆ဆိုင်ပြိုင်ကြီးတော့ခိုးအတိတိုက်လောင်ဇာဟာဟောရလိုက်နေ၆ဆိုင်ထွက်တော့ကဘာလောကရကြီးအခိုးတွေထွက်လာတယ်လို့ပြောတာကြားလားဟဲ့တတ္တမနေအလားမတတ္တမနေလားမဒီပါပွေလျံကြီးလို့သိင်္ဂောတိဇကဝါပြောင်းသွက်ခါဟာဟိုခုနေခွန်သိတော့ကဘာလောကဘာဖြစ်တော့အလျံနေထွက်လာပြီတွေ့လားဟဲ့ကဘာလောကကြီးစက်ကြောလာဂရေသိင်္ဂောအကုန်လုံးဘာဖြစ်လာပြီတို့အလျံနေထွက်လာပြီလို့ပြောတာကြားလားဟဲ့ကြိုက်တယ်မို့လားဟဲ့မကြိုက်ဘူးလားဇာတိဖြစ်လို့ဇာတိကစက်ကြောလာတသိမ့်မို့လားဒီလိုနေအဲ့ဒါပဲတတ္တမနေလာမဩတတ္တမနေလာမဒီပါပွေလျံကြီးလို့တိန်ကိုတိဇကဝါပြောင်းသွက်ခါဟာနိယာမမျက်မကွာသည်နိယာမမျက်မကွာသည်ဓမ္မတသဘောမှုလေတော့ဗောဗျာဟုတ်တယ်မလားလောက်တက်ပြီလားဟိဒီဒါကဘာပြက်အဲ့လိုပြက်တာကြားလားဒီဒါကထားပါတော့အချိန်မရှိလို့ကြာလားကဲကဘာပြစ်မို့တွေ့လားဟေဒီမဲ့ဇာတိအာနာစက်ကြောင်လားတွေ့လားဟေဇာတိခေရဲ့အာနာခေဒါပြောတာနော်ကဘာရေးမြေဂရတသိမ့်မြင်ပြက်ကိန်းကြုံတော့လာပြီကြည့်တရားကျင့်ဖို့တတ္တဝါတွေတဏနှင့်လို့ဝါရမေလောကဘ ிய ဟာပူဇာမြေတွေ့လားဟေကဘာပြက်တော့မယ်ဆိုရင်နော်အဒီမဲ့တွေ့လားဟေအဲ့မဲ့လောကဘ ிய ဟာဆိုကာမောဒရဏပြောတာနော်ပူဇာမြေကြီးတဲ့အခါမြေကြီးကြီးကြာပြီးတော့နော်အဝဇားတွေအနီတွေဝတ်တာနော်ပူဇာမြေကြီးနီးစွာဝတ်စဖာယာဆံပြီးဆံမင်းလေးဖာယာချကြားလိုက်ပါဗျာအေးဖာယာချပြီးတော့ဂါရဲနဲ့ငိုယိုးပြီးတော့ဂါရဲနဲ့ခုနပြောတယ်လောကကြီးကိုမကြွေးကြော်ဘူးလားဟေ့ကြွေးကြော်ပါတယ်ဘောဟုတ်ချင်းတို့ခုနလို့ကြားလိုက်ပါဗျာဘောဟုတ်ချင်းတို့တရင်တီလေးတရင်တီလာတွေထိန်းကြကြားလိုက်ပါဗျာတရင်တီလေးကုသိုလ်ထိန်းကြတသိမ့်မြနှစ်ကာလေးဟောတွေ့လားဟေ့ကဘာပြက်ပြီတဲ့ဟောနောက်နေ့တသိမ့်ဆိုရင်ကဘာကြီးပြတ်တော့မဟေ့တီလာတွေဆောက်တိကြပြောတာကုသိုလ်တွေလုံးကြကြားလိုက်ပါဗျာဒီလိုတွေပြောတာဟေ့ဂျမအထက်ပုံရောက်ဖို့မသွေဩဘာသာနှိုးတော်မဟာပြန်ပြီနော်တရဝအမြညာညာစိတ်တံဝေးတဲ့ဒီတွင်ကုသိုလ်ပုံညာပေါ်အာတိခါပြီးပွားမေတ္တာရဲ့မမြဲချီလွဲမတွေ့ကွဲချီလောကရာကြီးတောင်ပျက်စီးကုန်ရမြင်မြင်သမျှသင်္ခါရမှန်သမျှတွေအတိမမြဲမရှိဘဲအနိစ္စပဲတဲ့သူစရိုက်ပြုတ်လိုက်ထားဝေးတဲ့မြတ်အဟုနတ်ပုံညာမှာပြီး
ထားတော့အဲ့ဒီခွန်းစားတွေနှကားသွားမှာနော်ဝါယောကတိုင်းကိုနေတိုင်းသာဘောတတ္တဝါတွေဘာပွားသွားဝါယောကတိုင်းပွားတာအကုန်ပဥဒ္ဓိမအကုန်ပါတယ်နော်ဒီဝါယောကတိုင်းပွားကုန်တာတကယ်ကောင်းတာဝါယောကတိုင်းကိုနေတိုင်းသာဘောတတ္တဝါညဓမ္မတာအထုံးတန်တိုင်းပဲနော်သူရထုံးတန်မယ်အပေလေးပါးမှရှိတဲ့အကုန်လုံးငဲသားလဲအကုန်မြမပြီးရောက်ကုန်တာကြလားခါသန့်တကယ်ကောင်းတာကြလားအကုန်နော်အကုန်သွားမှာမိလို့ရသွားမှာနော်မိလို့ရမိလို့တဲ့ကဘာသွားမှာနော်နတ်ပြည်မြမပြီးမှကြလားကြီးဒါပြောတော့သူဓမ္မတာပဲသူကဝါယောကတိုင်းကိုနေတိုင်းသာဘောတတ္တဝါများဓမ္မတာအဘမာလားလို့ရှိသမျှစိတ်ခါနေနိစ္စတမိစ္ဆာတော်နိစ္စတမိစ္ဆာတွေမပြတ်ဘူးဗျသူကြလားနိစ္စတမိစ္ဆာဒိဋ္ဌိရတော့မကြွဘူးဗျကြလားကြီးနိစ္စတမိစ္ဆာတွေရတော့တဲ့မပြတ်တာသက္ကဝနရတ်ဆိုငရဲ့ပြောတာကြလားသက္ကဝနရတ်မှာပြောင်းရချေတဲ့နိစ္စတမိစ္ဆာဒိဋ္ဌိပုဂ္ဂိုလ်တွေရတော့မပြတ်တဲ့ကဘာပြောင်းခံမှာကြလားကြောက်စရာမကောင်းဘူးလားကောင်းပါရဲ့နိစ္စတမိစ္ဆာတွေတဲ့မပြတ်တာသက္ကဝနရတ်မှာပြောင်းရချေသုတ်တန်ကျမ်းမှာလမ်းမှန်လာရှိပါဠိတော်ပါလို့ဝိသုဒ္ဓိမအဋ္ဌကရာမြတ်ကထုတ်ပြန်လေခုနညွှန်ထားတာနော်လာတို့ဝိတ္တိနှစ်44မှာကြည်ကြလိုက်နှစုကဘာနှစ်မြင့်ငယ်900ကုဏတိနန်းတပေါင်းမပန်းနန်းတပေါင်းမကြံခန့်ချောင်းပြန်သည်ရေဟောဟဲတော့မှမလိုက်သုံးဆောင်သူတိုင်းမူချိန်5ခုမာနရီမကြပြီးကုန်ချေနားလဲတယ်နော်စာကြည်သုံးဆောင်သူတိုင်းမူချိန်5ခုမာနရီမကြပြီးကုန်ချေလေစဉ်ပြိုင်ငါမိအိုင်ကြီးခွန်နဲ့ထွေးတွေ့တာဟဲ့တမပင်စသူရိယောခီနောတာကလေးခီနောတာရသမုဒ္ဒရေခံနေပြောတာကြားလားဟဲ့တမဆအုံနကူနေချောင်းစင်းပြောတာအဟုံးဘူးအပြိုင်မြင့်မို့မန္တန်တိညုခါရိုင်ဖြိုင်ပြိုင်မဲရောင်ဖြားအဝေးလောကဓာတ်ကြီးဟဲ့လားဖြိုင်ပြိုင်မဲမတော်လားဟဲ့ဘာလဲမဲမောင်သွားတယ်ပြောတာလောကဓာတ်တယောမှာမိကိုမောင်လို့နေတတ္တမေကဘာနေခွန်နဲ့စင်းမှာဝင်းဝင်းထိန်ဝေသုံးမှုပထမဇန်မီလျံလောင်ချွေတက်သိန်းကလေးဟိဟိပြမြကျေခုနည်းကလာမိလောင်မတော်လားရေကာလလျာလူမြာလာခါသမယေတန်ဝတ်မီလာမကဟုခေါ်ရရေကဘာပြက်တာဘာကတ်တော့ဟိတန်ဝတ်တာကတ်ကြီးလို့ပြောတာကြားလားရေတကယ်ကောင်းတာရှင်နော်အဲ့ဒီမြေအများကြီးပါပဲထအောင်ဇတမဟာဓမ္မပင်ကာလရှင်လျာနေနှစ်လတင်းချတဲ့တန်ဝတ်ထာကြီးကောက်ခေါနေအပြက်တိုင်းတိနေတာတော့တထားရင်မဟုတ်လားဟေ့အဲဒါပြောတာနှင်းမြဖျားဖျားဝေးတပြည့်ချင်းကြီးွေကြီးွေဆိုရင်အိမ်လုံးတောင်းတဲ့သားသားဟုတ်တာကဘာတီတော့မှာနော်အိမ်လုံးတောင်းတဲ့သားသားမဟာမေခင်တွန်းချလျံဝေးမိုးကြီးရွာလေကဘာတီမိုးရွာတော့မှာနော်ဘာမိုးရွာတော့မဲကဘာတီမိုးရွာတော့ဟေးကဘာကြီးကဘာပြူမိုးခေါ်တာပေါ့ကြားလားဟေ့ထို့နောက်ကဘာပြူမိုးရွာတော့တဲ့လောင်ရတက်လျှောက်လေကံထောက်သားစသည်ပေါ့နော်ကြည်ဘာသာဒီကမှာတကယ်ကောင်းအဲဒီမှာကြည်မဟာမေခင်တွန့်ချလျံဝေပထမဇာနတလံရေလျံမောက်မှုဖြင့်ပြည့်တပြင်းဒီနေဒါပထမဇာန၃ဘောနဲ့အောက်ဆင်းတော့မှရေကျဲလျှော့ကြတာမှာကြားလိုက်ပါပါတိမဆရာကြီးဝိဝဒကဘာပေးတဲ့ဒါတို့ဘွားလာတဲ့ကဘာကြီးမဟုတ်လားဟိပါပါကဘာကြီးနော်တခါရဲနဲ့ပြည့်ပြည့်နဲ့နော်ပထမဇာန၃ဘောရောက်မလာဘူးလားပါပါအဲ့ဒီတပြင်းဒီရောက်လာပြီအဲ့ဒီပြည့်ပြည့်နဲ့ရေကျဲလျှော့ကြမလာဘူးလားဟိပါပါအဲ့ဒါပြောတာတိမဆရာကြီးဝိဝဒကဘာပေးထို့နောက်ဒါရှိကြဒီလျော့ကြဆိုကကဘာတရားနေဟောတွေ့လားဟိမြည်ကြီးရောက်မလားဟုတ်လားဟုတ်ပါရဲ့ကထာကြီးတခါကြီးမဟာပရိဩဃာတာကိုလောကအချင်းတီလိုလက်တော်မြေတက်စီတွေထွန်းတက်ပေါ်နေဟောရည်ရခန့်တော်ကိုအဲ့မြည်ကြီးမိလာတွေဟုတ်လားကြီးပေါ်မနေဟုတ်လားကြီးအဲ့ဒါကိုမြမာတွေကတို့စားတာမဟုတ်လားရရက်သားတော်ဟောနော်ဇာမပြန်နိုင်တော့ဘူးညလားအေးအဲ့ဒီမဲ့နော်ထားပါတော့နော်ဘာဝယုတ်ဒီပေါ်လာတာလေနော်အဲ့ဒီမဲ့ကြည့်ဘယ်ပါဓာထူးတာလေဘောဓိရုခဌာနေကဘာအိတ်ပင်ဂျာနမိတ်ပေါ်ပေါက်ပြောတပါသူနော်ဒီဖဗုဒ္ဓဘောဓိရုခဌာနဘောဓိပုတ်နဲ့နေရာပြောတာနော်အင်းမြတ်ဒီခုသွားကြည့်အိန္ဒိယအဲ့ဒီနေရာပေါ့ဗောဓိရုခဌာနေကဘာတိတ်ပင်ဂျာနဘိတ်ပေါ်ပေါက်ပြီတဲ့ဟောကဘာကြီးမှာကဘာကြီးစတီတီချင်းအဲ့ဒါဗောဓိရုခဌာနနော်ဗောဓိမင်းနော်ခုနပွင့်တဲ့နေရာမှာကဘာရဲ့နမိတ်ဘာပေါ်ရမှာတော့ဂျာပေါက်ရမှာဂျာပေါက်ရမှာနော်ဘာပေါက်ရမှာတွေ့ဂျာပေါက်ရမှာဂျာပေါက်ရမှာအဲ့ဒီအဲ့ကဘာကြီးလည်းစတီတီချင်းတကားတဲ့နေဂျမသုတ်တော်သားဗျမကြီးလာကြည့်ကြတာကြလားအဲ့ဒီနာသွားကြည့်တာဂျာပေါက်မပေါက်ဘူးဗျာနော်ကြာပေါ့ရင်ဖျားပုံပါပဲကြားလားဟေ့ကြာမပေါ့ဘူးဆိုရင်ကြာပေါ့ပါအေးဟုတ်ကလားဟေ့အေးကြာကြာတော့အေးပေါ့လေကြာကြည့်ရမှာပေါ့ကြာမှာအေးပေါ့ကြာမှာကြာမှာလေခဏလေးပေါ့နော်ကြာတယ်ကြာပင်ချိရမှာကြာလားအဲ့ဒီကြာမှာအပွင့်ပုံပဲကြာလားဟေ့အပွင့်ချိရမှာနော်အေးကြာပင်မှာအပွင့်ချိရမှာအဲ့ဒါအဲ့ဒါလေးကဟိုတော့မဟာဝါကြာအဲ့တော့နဲတာမို့ဒါသာအတော့မဟာကြည့်ကြတာကြလား
ဒါလေးပြောလာမယ်ပြီးအောင်လက်ပြန်မပြောနိုင်လို့ကြားလားအပြီးပြောတာနားထောင်မယ်ကြည့်နုဥဒကပိတ်တိဩပလီနိပါဏဝိယပထိုယတန်ထတိရောနော်ဥဒကပိတ်တိဒီမကြည့်မဟာဘောဓိပန်လင်ကောဝိနတမာနေလောကေပိစ္ဆဝိနတတိနော်ပြောတော့မဟာဘောဓိပန်လင်မဟုတ်လားဟဲ့မဟာဘောဓိပန်လင်ရတဲ့ပြတ်တဲ့ခါမှာနောက်ဆုံးမှပြတ်တာတဲ့ကြားလားဟဲ့မှန်ပါဗျာတန်ထာမာနေပထမတန်ထတိအမှတ်ခဲ့နော်အေးကဘာတင်းလဲပဲအဲ့ဒီမဟာဘောဓိပန်လင်ကြီးကအရင်ဆုံးတည်တာတဲ့ကြားလားဟဲ့တတ်ထအဲ့ဒီနေရာမှာကြည့်ပုဗ္ဗနိမိတ်တံဟုတ်တော့ပုဗ္ဗနိမိတ်အဖြစ်เอโกบดุมินิเกโซเปิดาหิครับอุเปสติบรมจาบ้านบ่ล่ะเนาะบรมจาเพิ่นอุเปสติป่องล่ะเด้บอกล่ะจาล่ะหิครับครับมาดาเนาะปุพพะนี่จาป่องมาจาล่ะครับครับตัตตะตะสิตัตตมิกัปปิพุทธะนิพพานไตติเด้ไอ้จามาดีกบามาพญาป่นเลยส่วนเนี่ยปุพพะอุเปสติป้านป่นเลยบอกล่ะจาล่ะจาบ้านบาเด้จาเพิ่นก็ป่องออกมาเนาะครับครับป้านป่นป่ามาบาไปทุมาจาล่ะครับดูบอกล่ะတဘောပေါ့နဲ့နော်နောစေနုပိစတိဖျားမပုံမှုစင်တော့ကွာတဲ့ကြားလိုက်နောစေနုပိစတိတဲ့တကယ်လို့ဖျားမပွင့်ရင်မှန်လဲမပုံမှုပြောတာကြားလိုက်ရှင်းမလားဟိအဲ့ဒါမှတ်ဥပိသမာနင်္စသတိဧကောဘုဒ္ဓနိဗ္ဗာန်တတိတကယ်လို့မြန်နော်ဒီဖျားတစုပွင့်မယ်ဆိုရင်လည်းပဲဧကံဥပိစတိပဲတဲ့ကြားလားကြားတော့မပေါ့မှာနော်သတိဒွေဖျားတစုပွင့်မယ်ဆိုရင်တော့ဒွေပဲကြာဖို့ဘယ်တော့မှပေါ့မှာတော့မှန်ပါဗျာပြုတ်မယ်အဲ့တိုင်းပဲပေါ့နော်3ပါးပြုတ်မယ်ဆိုရင်ကြာ3ပွင့်4ပါးဆိုရင်4ပွင့်5ပါးဆိုရင်5ပွင့်ပါဗျာကြာပြန်ရနော်ဒီကပနမိတ်ဖြင့်ဘာတော့ပေါ့အောင်ပါတော့ကြာတော့ပေါ့ဒီဘာပဲထူမှာတော့အပွင့်ပါမပါတော့ရှင်းမလားဟေ့အဲ့ဒါမှတ်လိုက်အောင်အဲ့ဒါ3ပါးဟောအထက်ကရာလို့မှငါငါမယ်ကြည့်ငါမယ်ကြည့်ပို့မအောင်မင်းကွာရှားထားတာပြောလို့ပြောအောင်ပါကွာကြာလိုက်ညံညံပြောနေရတာဦးဇင်ဘုရားရအောင်ကြောင်းကြပြန်ကြည့်ကြမှတ်လိုက်ကြလားဟေ့ဖះကငါးစုနဲ့ပွန်းတာမရှိဘူးเนาะအေးငါငါးစုနဲ့မဟုတ်ဘူးပဲအဲ့ဒါတော့တာအဲ့ဒါတွေကမှအတုံးတာပါတာဒီမှာတည်းလားကြည့်တာကြာလားရှင်းမလားဟေ့အေးထားပါတော့အဲ့ဒါကြည့်ကြတောင်းကြမှာအဲ့ဒါကိုကြည့်တော့ဟိတမယ်နော်ဘောဓိရုခဌာနေကဘာတိတ်ပင်ကြာနေပိပေါ်ပေါက်ပြီတုတ်တာဝါသေးဌာနေမြမတွေလာပြီတက်ခါတွေ့လားဟေ့မြမပါဗျာတုတ်တာတော့မြမတွေအောက်ဒီကဘာကိုဆင့်ပြီးတော့เนาะကြည့်တာဖះနဲ့ပြိခရာအလားတင်စိတ်မှာတဲ့ယခုဖြင့်ဗဒ္ဒဤကဘာရွှေချာငါးစုံဆန်းတဲ့တင်ငါမှာဟောတွေ့လားဗျာတမပါဗျာကြာတပင်တဲ့ကနော်အေးအပွင့်ငါးပွင့်ပွင့်မနေဘူးလားဟေ့ပွင့်ပါဗျာအဲ့ဒီငါးခုကိုသုတ္တဝတ္တပြီမှာယူမသွားဘူးလားယူသွားပါဗျာယူသွားတယ်ကြာလားဝမ်းမြောက်ဝမ်းသာဩဒီကဘာတို့ဘုရားငါသူပွင့်မှာပဲလို့မိတ်မဖတ်ဘူးလားဟေ့တမပါဗျာမိတ်ဖတ်တယ်ဒါပြောချင်တာနော်ယခုဖြင့်ဗဒ္ဒဤကဘာရွှေချာငါးစုံဆန်းတဲ့တင်ငါမှာအဆန်းဆုံးထူးဆုံးငါးပါးပွင့်မှာကြာလားဟေ့ပွန့်တော်မူ၄စုပြီးခေမှာတော့ဘယ်နှစုပြီးသွားပြီတို့၄စုပါဗျာတဘာဘာအာထတုအတူတကွာမပါတဲ့ပွန့်တော်မူ၄စုပြီးခေမှာတဘာဘာအာထတုတကွာမပါဘယ်တဲ့ပါသွားဘယ်တဲ့မှာပေါလို့ပါလေ၄စုပြီးသွားပြီဟာဗျာဒီတော့၄စုပွန့်သွားပြီဘယ်ကြောင့်မှခွေးတွေနွားတွေဖြစ်နေမှာဒီလိုတော့ဘယ်ကြောင့်မှမသိရတာပြောတာပွန့်တော်မူ၄စုပြီးခေမှာတဘာဘာအာထတူတကွာမပါဘယ်တဲ့ပါတို့ဘယ်တဲ့မှာပါဘူးလားဒီလိုတို့ဟာလူဘယ်ဘာဖြစ်မှလူညစ်တွေဖြစ်နေမှာလားတစုကျန်တာဘယ်လိုကျန်နေလဲတစုကျန်တာဖူးတွေရန်စုတောင်းမကောင်းမှုကိုခွာကောင်းမှုကိုရှာဟောဘာခွာမယ်မကောင်းမှုတွေခွာကောင်းမှုကိုရှာရကြလားဟိသူ့တမန်ပြုစေရာခုအခါဓမ္မတဖို့မရလျင်အခက်ကိုကြာကြာမကဲပြကြိုးစားကြဆရာကြီးကနောက်ပဲဆိုညွှန်သွားတာမို့လားဒီကြိုးစားခိုင်းတာနော်ဒါလေးကြည့်ပြီးတော့တို့ငယ်ရန်တော့ထင်ပါတယ်ကြာလားငါးစုရွှေကြာနမိတ်လာ၍ဆိုရလားတို့ပထမငယ်ရန်ထင်တာပဲဒါလားငါးစုရွှေကြာနမိတ်လာ၍ငါးဖြာမြွာလေးရဲ့တပြင်ထက်ဝဲ50ဘုံကုန်ပေါ်လက်တုံးကငါးစုတင်ကန်းကြံပြမွန်ကိုငါးကန်းဘုံနေယူတုံးလေး၍ငါတို့အောင်မြင်ရွှေပလင်းတဲ့ငါအင်ခဲကြိုင်နောက်မိခိုင်းတဲ့ငါဆိုင်မှန်မြောက်ဗောဓိယောဝဲငါရောက်ထင်ရှားသောဘုရားတို့ငါပါအညီဖြစ်တန်းသည်ဟုငါမိမိုးနနမိတ်ဖတ်သည်မချွတ်ကဘာပွင့်ရသောဗဒမငယ်တာနော်လေဒီစရောပြရေးတာမှန်ရွတ်တာဒီပြောတာရေးမှတ်ကြလားဟေ့အဲ့လိုကဲဒါအကျင့်ပြောတာပါကြလားဒီအကြောင်းဦးစင်းတို့သိကျင်ရင်ခုနပြောတယ်ဝိသုဒ္ဓိမအတ္တကရာဒုတိယဟုတ်44မှာကြည့်ခုနသုံးမှာဘလောက်တော့ဟေ့သုံးမှာဘလောက်တော့သုံးမှာထကရာဇာမေနာငါလားဒီအဲ့ဒီဇာမေနာငါနော်ဒီထနှစ်ခေါ်တာပေါ့နော်ဒီထနှစ်အကျင့်မှတ်ခြင်းဒီထနှစ်ငါနော်
မသိရင်သုံးပါဝါအထကရာမဟာပဓာနသုံးပါနော်ဒီအဲ့ဒီမှာအဲ့ဒီဖရာပွင့်တာတော့ပါတယ်ကြလားဟိဒီအဲ့လိုတွေလာကြအကြည့်ကြဒါကြောင့်ဒါတွေကတကယ်အရာသာမရှိဘူးလားဟိဒီချင်းကြီးကဒါဥစဉ်လိုဖိုက်အောင်ဖတ်ပြတာနော်ဒီကဲတချင်းဟဲနေကြားနေမှာခက်လက်ခက်တယ်လွယ်ဘူးဆိုတော့မှတ်ပြီလားဟိကဲနှက်ပြန်ကြရင်နော်ရေပနေတွေတော့မှောင်းလားဟိအာမပြီးသေးပုံလေးနေနေခွဲချင်နော်ပုံလေးခွဲချင်တယ်ကြလားပြီးတော့ပြီးသေးကဲလောတော်ပါလို့ဆိုရံပတ်တံရာမနာကုရနာအနုဘာဝေနပါဏိနောသဗ္ဗေတ္တဓမ္မရာဇတညတ်တော်ဓမ္မတုခောပါပုဏ္ဏတုပိတုဒါယအတုခာယပတိပတ္တိယအာသောနာပြမာယနိဗ္ဗာန်အတုခမုဒ္ဓမစေရန်တက်တုတ္တဓမ္မောဓမ္မူရိတကာသဗ္ဗေတ္တကာလိနာတမရောဗထာရကိဉ္စီပောရဏာအတုရာဇနောရာဇာရကတုဓမ္မနာတနောဝပဇံမကကျိုးသားကွာနဲ့ကိုဒါလည်းမပြောနိုင်ဘူးညရောလာကြာကြီးရဲ့ဒါနမူနာတော့ဖြည်းဖြည်းပြန်ပြောရတယ်ဟဲ့လိုက်မကလား